အလောမင်းမင်္ဂလာပါရှင် MDO ပုတ်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်နော်ဒီနေ့မှဖပြပေးမယ့်စာအုပ်လေးကတော့ဆေးအားသင်းစောရွှေလီဦးရည်သာထာပြီးတော့ပခုတ်ကူစာပေစုဝိထုရှေးဒုတိယစုရရှိထားတဲ့ဝိထုကောင်တစ်ပုတ်ဖြစ်တဲ့လွန့်စက်စစ်တောင်30တလုံးနဲ့ထားချင်တယ်ဆိုတဲ့စာအုပ်လေးရဲ့တတိယပိုင်းကိုဖပြပေးသွားမှာဖြစ်ပါတယ်ရှင်အခုလိုအတန်စာအုပ်တွေကိုနားထောင်ရတာနှစ်သက်တယ်ဆိုရင် ကျမတို့ရဲ့ channel ကို like and subscribe လေးနှိပ်ပြီးအပေးသွားပါအောင်နော်ဗီဒီယိုအစ်စ်တွေတင်တိုင်းသိရှိဖို့ဘေးက notification လေးကိုနှိပ်ထားဖို့လဲတောင်းဆိုပါရစေနော်ဟုတ်ကဲ့ပါရှင်အဲ့အရာပြီးသွားပြီဆိုရင်တော့၀တ္ထုလေးကိုနောက်ဆက်ခန်းစာဖေးချပါအောင်ရှင်လွိုင်းဆန်စစ်တောင်30တစ်လုံးနဲ့ထားခြင်းနဲ့မနောပွဲဆိုတာကချင်းရွေးရရင်ချင်းမှုရဲ့တန်မိုးထားရအထွတ်အမြတ်တစ်ခုဖြစ်ပါတယ်မြင်ရတဲ့အတိုင်း လူတိုင်းပါဝင်နိုင်ကြပြီးမနောကဆင်မှာဥဆောင်တဲ့သူနောက်ကနေပြီးအလေးအနက်သဘောထားပြီးလိုက်ကြရတယ်။ကြီးပွားတိုးတက်ခြင်းမင်္ဂလာပါသဘောကူဆောင်နေ။ဂုဏ်သိက္ခာနဲ့ပျော်ပျော်ရွှင်ရွှင်ကြကြရတယ်။ဥခွန်ဆိုင်ကရှင်းပြနေသလိုဆီယမားလေးခင်သစ်လွင်နဲ့ဆီယမားလေးမွမွဦးတို့အတွက်ဗဟုသုတတွေဖြစ်နေသည်။မနောကနေသည်လူတိုင်းချစ်ကတွင်ကြီးအဖြစ်ဖြစ်နေသလိုတချင်းသင်ဂီတတန်တွေကအာမံပြစီအကြားနေသည်။ ဥခွန်ဆိုင်ပြောသလိုရှေ့မှာဦးဆောင်ကသည်သူဤကားွက်အတိုင်းပုံဖော်ကနေသည်မှာအာရချီနုဖွဲ့ရပင်ဥခွန်ဆိုင်ကဆက်၍ဆီယမ်မလီတို့ဗဟုသုတဖြစ်စေအပြောရရင်ကျွန်တော်တို့ရှမ်းပြည်မြောက်ပိုင်းမှာနေတဲ့ကချင်းလူမျိုးတွေခေတ်ဆဆအခအားလျော်စွာမနောပွေတွေချိန်ပါခဲ့ကြတယ်1982ခုနှစ်ကုတ်ခိုင်မြို့မှာချိန်ပါပြေနောက်ပိုင်းမနောပွေမချိန်ပါဖြစ်တာနှစ်ပေါင်း30ကျော်သွားပါပြီ အခုမုဆင်းမတဖန်ပြန်လေပြည့်ပြနိုင်ခြင်းဟာကြီးပါထွက်တဲ့ချင်းမင်္ဂလာသဘောကိုစောင့်ပါလေဒီအเจ้าတွေလည်းအခုချိမ့်ပနေတဲ့ယင်ချိမှုအဆောက်အုံသည်အနုမောဒနာဂေါတ္တဆာဘွဲ့နဲ့ကချင်ရိုးရာမနောပွဲတော်မှာဝင်းငှထားတဲ့လက်ကန်းဆာဆောင်တွေမှာဆီယမားတို့ဖက်ကြည့်လီလာမနိုင်ပါ रे ဟုဥခွန်ဆိုင်ကဘဟုတုတအဖြစ်ပြောပြနေသလိုဆီယမားလေးခင်သဲ့လွင်ကဒီမနောပွဲကိုကျမတို့တွေ့ရတာအယံဘဟုတုတရပါတယ်အန်ကေ ကျမတို့လည်းဒီရက်ကိုရောက်တော့တိုင်းရင်းသားလူမျိုးတွေရဲ့ဆေးရ delivery ထုံးစံတွေဗဟုသုတဖြစ်ဖွယ်ရာတွေအများကြီးရခဲ့ပါလေရှင်ပြောနေစင်ကချင်းရိုးရဝတ်စုံဝတ်ထားတော့ကချင်းအမျိုးသမီးလေးနှစ်ဦးကလက်ကန်းဆာဆောင်လေးတွေလာပြီးသည်ဆီယာမလေးခင်သေးလွေနဲ့ဆီယာမလေးမွမုတ်ဦးလက်ကန်းဆာဆောင်လေးများဖတ်ကြည့်ကြသည်ကချင်းရိုးရမနောပွဲများတွင်မဒန်မနောဆိုတာအောင်းပွဲစုမနောဆိုတာကတော့ချီးပွားခြင်း จุมนอสุราကဒူဝါအကြီးအကဲနဲ့ရွာဆန်းမင်းပြောင်းမင်းလဲကုရီမနောကတော့နင်မြေသျှာရှူရီဖောမနောကအိမ်သစ်တက်ထိတ်ရဲမနောကတော့စစ်ပြင်းငယ်စသဖြင့်အမည်အမျိုးမျိုးဖြင့်ကျင်ပကြောင်ဖက်လိုက်ကြရသည်တို့ဖြင့်ဆီယမလေးခင်သစ်လွင်ကဒါဆိုအန်ကေအခုမနောဘွဲကဘာထိုင်းမှတ်လဲရှင်ဟုမေးလိုက်ရာဥခွန်ဆိုင်ကတိုးတက်ချီးပွားခြင်းမူဆုမနောလူခေါ်ပါတယ်ဆီယမလေး သို့ဖြင့်အချိုးညီညီဖြင့်စုပေါင်းညီညာစွာကနေကြတော့သူများခိတ္တအကနာချင်းရောက်လာသည်ထိုစဉ်လူအုပ်ထဲမှနှက်ခောင်ရွာကတော့ဂျာနန်ဦးဆောင်သည်အမျိုးသမီးများဆေယမလေးခင်သစ်လွင်တို့အနီးရောက်လာကြပြီး"ကဲဆေယမလေးတို့တခုခုသွားစားကြမယ်"အမျိုးသမီးငယ်တအုပ်ကပြောလိုက်သည်လို့ဂျာနန်က"အော်ဆေယမလေးတို့ဆရာဦးကိုစိုင်းနေစကားကောင်းနေကြလို့မိတ်ဆက်ပေးရအောင်မေဒါကျွန်မသမီးခင်သစ်လွင်မသူကရွာမှာကလိငယ်ငယ်လေးတွေစာသင်ပေးတယ်" နောက်ပြီကြောင်းမလှုပ်อาပေးတယ်လှုပ်อาပြဆ ਿਆ မာလေးပေါသူကကျမတို့ယွာကကြောင်းเซยาม่าလေး මො หมုတ်อ့ูတဲ့တိပြီပြီလားအဲ့အရာတွေအလုံးတိပြီပါပြီမြို့နယ်ပညာရေးမှုဆ ਿਆ မာကြီး ਨੇ ကျွန်တော် ਨੇ 送ပြီပါပြီအခုဆ ਿਆ မာလေးတွေ ਨੇ စကားစမီရင်သူတို့အကြောင်းရောဗဟုသုတဖြစ်ဆ ਿਆ တွေကိုကျွန်တော် ਨੇ စကားပြောနေတာကဲဖုန်းနံပါတ်တွေမှတ်ထားเนาะအခုညလိုရင်ပြောကျွန်တော်လည်းဒီတစ်ချီပြန်ဆရာဝင်ကားလာဦးမယ်ဟုတ်ကဲ့ပါရှင် ကဲဥခွန်ဆိုင်ခွင့်ပြုပါဦးဆီယမ်မလေးတို့ရိုးရအစာအစာဆိုင်မှာစားကြရအောင်သူဖြင့်တွကြာနန်ကဥဆောင်၍မနောကွင်းကြီးအနောက်ဖက်ရှိစားတောက်ဆိုင်နံရိုးရစားတောက်ဆိုင်တစ်ဆိုင်သို့ရောက်ခဲ့သည်ရိုးရစားတောက်ဆိုင်နံတွင်အသားငါးထမင်းဟင်းများကိုဖတ်များဖြင့်ထုတ်ခင်းထားပြီးရိုးရဓလေအတိုင်းခင်းကျင်းထားသည့်မှာစားခြင်းဖွယ်ရာပင်စူပောင်းစားတောက်နေကြသည့်အဖွဲများမှလည်း ရိုးရဝတ်စုံအမျိုးမျိုးဝတ်ဆင်ထားကြဒီကိုတွေ့ရှိရသည်ဟာဆ ्याम မလေးတို့ပါလားအนูဒီဘက်ကိုလာလေစားတော့ဆိုင်ထဲမှာနှတ်ခေါင်ရွာသားလူငယ်ကောင်းဆောင်တူးကြကလမ်းခေါင်နှုတ်ဆက်နေသည်အော်ကိုတူးကြတို့လေးလာကြတယ်เนาะဟုတ်တယ်လေဆ ्याम မလေးရဲ့ကျွန်တော်တို့ဒီနေ့မှဆင်းလာတာဆ ्याम မလေးတို့မနေခတ်တော့တယ်လို့ကြားလိုက်ပါတယ်လာလေကျွန်တော်တို့နဲ့အတူဝိုင်းကြလာပေါ့တို့ဖြင့်ခင်သက်လင်တို့တို့တွေ့တူးကြတို့အဖွဲနဲ့တစုတဝေးတဲစားကြရင် စကားတွေပြောပြကြသည်ဒုချာတို့နှင့်အတူပါတော့ဇော်ရင်ကဆရာမတို့ပို့ပြဗဟုသုတဆုံသွာအောင်ခေါင်းရီလေးတုံဆောင်လိုက်ပါလာဝါချီတောက်တဲ့မှာခေါင်းရီကိုဝါဘူးတဲ့ထဲယင်းပြောလိုက်လျင်ဂျေစုကပါပါကိုဆိုတယ်တော်တော်ကြာမူးနေယင်းအခက်ကြုံနေပါဦးမယ်ရှင်ဟုခင်သစ်လွင်ကပြောလိုက်လျင်အနာမဆရာမလေးမုံမူဦးကခတ်တူးတူးလေးဖြင့်အခက်မကြုံပါဘူးခင်သစ်လွင်ယင်းကိုဒုချာကတွဲมาပို့ဟုပြောလိုက်လျင်ခင်သစ်လွင်မျက်ဆောင်ထုတ်လိုက်ယင် တော့ချနန်တို့ထာမှာအေးတန်တွေချလိုက်ရသည်ဇော်ရင်ကကဲဆ ्याम မလေးတို့ခောင်းရီမတော့ရင်လေတချီလောက်ဝင်ကားကြပေါ့သူများတွေကနေတာတွေ့တယ်မဟုတ်လားဒီလိုပွဲကကျွန်တော်တို့လူငယ်တွေရောလူကြီးတွေရောအယံပြော်ကြတာဗျာဟုတ်ပျော်လိုက်လည်းခင်စစ်လွင်နဲ့ဆ ्याम မလေးမုံမူတို့တယောက်မျက်နှာတယောက်ကြည့်နေတွေ့တော့ချနန်ကကဲပါဆ ्याम မလေးတို့ရေဒီကဇော်ရင်ပြောတာဟုတ်တယ်မနောပွဲမှာကာဘူးတဲ့အတွေ့အကြုံရှိအောင်ဝင်ကားကြ ရှိကကားတဲ့အတိုင်းညီညီလေးလိုက်ကရင်ပြည်တာပဲဟောသူများတွေတောင်းစီဝင်နေပြီตรวจ जा စုတို့ဖြင့်ตรวจารณาဥဆောင်၍သူတို့အဖွဲ့မနောကွင်းပတ်သို့ထွက်လာကြသည်မနောကွင်းထဲသို့ဥဆောင်ကသည့်ကောင်းဆောင်များတပတ်လေသွားသည်နှင့်သူတို့အဖွဲ့အစဉ်လိုက်ဝင်၍နေရာယူလိုက်ပြီးအလိုက်သိကလိုက်ကြသည်ဆရာမလေးခင်တင်လင်ရှင်တွင်ဝဲဂီတတန်ဆင်များတချင်းတန်များနဲ့တက်ကြွှတ်ရွှင်လန်းစွာကနေမိသည် သူအပြင်အနီးကပ်မြင်ရသည့်ကနေသည့်လူတန်းကြီးအားတည်တည်ချာချာလိလချင်းမိသည့်တချို့မျိုးသားများကဓာတ်ကိုဝင့်ကာဝင့်ကာစီးချက်ညင်ညင်နဲ့ကနေသလိုအမျိုးသမီးများကပေါငွေยาวတဖိတ်ဖိတ်တောင်းနေသည့်အင်ကြီးများလှပနေရသောလုံချီများစင်တို့ဝတ်ထားသောလက်ကင်ဘွားလေးများလက်နှက်ဖက်တောင်းတန်းကင်ကညင်ညင်ညာညာကနေပုံများကိုတွေ့နေရသည့်သူမြင်ကွင်းများကိုကြည့်မိရင်မိမိစိတ်ထဲတွင်လည်း သူတို့အလုံးအပြုံးကိုစီးမျက်နှာလေးများကိုဗာအနီးကပ်မြင်ရကအာချပျော်ရွှင်နေမိသည်ထို့အတူရင်ထဲတွင်လဲတကြွရွှင်လန်းသည့်စိတ်များ ਨੇ ပီတိအဟုန်လွှမ်းခြုံခံစားနေရပြီမကြာခဏကနေသူများအလုံးဤဩခဩခတမ်းမြိုင်တကြွစွာအာမံအပြေဖြင့်ဆူလိုက်သည့်အတန်နားထဲသူရောက်လာ၍သူမအတော့အာရင်၏ပြေးလာသည်လို့ခံစားနေရကအလုံးနှင့်အပြိုင်မနောပွဲကိုတသားရေပါဝင်နေမိလေပြီ တောင်ကပရံမှလှမ်းမြင်နေရသောရွှေလီမြစ်မှနေရောင်ခြောင်လက်တက်ကိုထားခဲ့ပြီးဟိုးအဝေးစီကနလရစ်ပြေဘတ်သို့ထွက်သွားသည့်ငကားကြီးတကောင်တို့လှမ်းမြင်နေရသည်ထိုနောက်တွင်တော့မိုင်ပြပြမြင်နေရသည့်တောင်ကုန်းတောင်နှင်းများချွဲဝင်ရောက်ပျောက်ကွယ်သွားသည့်နေရောင်ခြောင်ခွေကာကောက်ကာဖြင့်တောတန်းလေးများခြံပြီးစီစဉ်နေသည့်မှာကောင်းခန်းရွာလေခွင်းများအလယ်မြွေတကောင်လွွတ်လွတ်နေသည့်နေတွင်နေရသည်လေခွင်းမြကြီးထဲတွင်ထွတ်ဆက်ခြင်းငယ်မောင်းနေသည့်မှာ တော်ဝတ်အုပ်စုတွေပြည်လွားနေသည်နှင့်တိုက်တာအိမ်ကြီးတစ်လွင်တောက်ပါနေသောကောင်းခန့်ရွာမှတောင်နံမောင်းပေါ်ဝဲအထင်းသားတွေ့နေရသည်ကောင်းခန့်ရွာနေရချောင်း၊ချိတ်စန်းချော့ကာလအလဲမြင်ရသောကောင်းခန့်ရွာ၏စပဲချီစည်းဝှက်ဖြစ်စိုက်ပြူဖြစ်ထွန်ရာစပားကျုံပြောင်းချံအလဲကျစိုက်ပြူနိုင်သည့်လေခွင်းကြီးမှအသေးနှလုံးပုံထရန်လူးလှန့်တွေ့ရသည်ဒီမြင်ခွင်းအနှံ့များကိုအောင်မာလီတယောက်ငေးကြည့်နေရန် သူကြည်ပြင်းနေထိုင်ခဲ့ရာရွှေတောင်နှမ်းရွာလေးကိုတည်ရယနေမိသည်အဝေးမှကြာနေရသည်လိုင်းတန်တွင်အေးမြလက်ဆက်တော်ပင်လေရဏပါတိလေပြေလေညင်းတွင်စဘာခင်းတွင်လည်းဖြတ်တိုက်လာသောလေအဝှက်တွင်ပေါက်ဆဖြစ်ပေါ်နေသောစဘာပင်ရေနံတင်းတင်းကိုအပါဒယရှူရှိုက်ခဲ့ရာပုံတွင်မိထွန်းပွဲကထိန်ပွဲတစောင်းတိုင်ပွဲစူပောင်းအလူပွဲကြံပွဲညောင်ရီသုံးပွဲစသည်ဖြင့်အလှဒါနပြုကြပျော်ရွှင်ကြဖြင့် ជីជីငယ်ငယ်ရွှေရွှေလလက်သူတို့ရွာသားတွေဆင်ွဲကြပုံကိုလဲမြင်ယောင်နေမိသည်ထို့အတူစေရဦးမျိုးထူတို့နဲ့အတူသူတို့လူငယ်များပြီးပြီးပျော်ရွှင်ခဲ့ရပုံဇာလီမြဆင်ရိုးနီနီဝင်းတို့နဲ့အပြန်အလှန်ရေးပကြပုံတွေမျိုးထူတို့ဦးစီဝိုင်းနဲ့အတူမယိုးနိုင်သည့်ဥွှေရိုးနှင့်ဒုံမောကာကကြပုံတွေတတိတန်းကြီးတွေးနေမိသည်ဟာအမလေးအေးလိုက်တာဗျာ အပပါဂျီလီနဲနဲပတ်လိုက်တာနဲ့ဘာလို့လန့်ပြီးအော်ရတာလဲတချံချတော့မှမချားဘူးလားအိုးစီတန်တွေဟုနန်းဆူကပြောရင်သူ့ကိုပြုံးစီစီကြည်နေသည်နန်းဆူနဲ့အတူနန်းအီခန်းကိုပါတွေးလိုက်ရသည်နန်းဆူတို့ကဘဲကနေဆင်းလာတာလေခြေတန်လေးလုံလိုက်တာနော်ခြေတန်လုံးတာမဟုတ်ဘူးကိုအောင်မလေးအတွေးလွန်နေတာခြံဝဝင်ကလေးကလှမ်းတွေးနေရတာမဟုတ်မရှင်းနဲ့ဘာတွေတွေးနေတာလဲဟုနန်းဆူကမေးလိုက်လျင်အောင်မလေးတယောက်ထိုင်ရမထားလိုက်ရင် ပိုင်မဟုတ်ပါဘူးနန်းစုရဲ့ဟိုးမာမြင့်နေရတဲ့နန်းစုတို့ရွာလေးရဲ့ရွှေလီမြစ်ကြီးရဲ့နန်းยาချောင်းလေးတွေစည်စင်းနေပုံရဲ့ဒီပြင်အကြောင်းတွေဆက်ဆက်ပြေးအတွေးလွန်သွားတာပါစိတ်ကူးရင်နေတာဆိုပါတော့နန်းအီခန့်ကပြောလိုက်လျင်အောင်မာလီကစိတ်ကူးရင်နေတာတတ်တတ်တော့မဟုတ်ပါဘူးနန်းအီခန့်ဟာကျွန်တော်အကြောင်းတွေတွေးနေတာပါကိုအောင်မာလီကဘာတွေတွေးနေတာလဲနန်းအီခန့်ကထပ်မေးလိုက်လျင်ကျွန်တော်ဒီလိုအခြေအနေဖြစ်ဖြစ် နန်းစိုးရဲ့အိမ်မှာမိပြင်းနေရတာတွေရောအလုံးကပြည့်စုဆောင်ရှောက်တာတွေရောစုံလို့ပါဗျာနောက်ပြီးခြေသူရှိတဲ့သူတွေမိသားစုတွေကိုအခုလိုပြန်ပြီးခြေသူဆက်နိုင်တယ်လို့ခြေသူဆက်နေရတာအမများဘူးကျွန်တော်ခြေတော့ဆိုင်ကအကောင်းကောင်းပြန်ပြီးမောင်းနိုင်ရင်တော့ကောင်းပါပဲလို့လဲတွေးနေတဲ့အထဲမှာပါတာပေါ်ဗျာဟုအောင်မလီကသူ့စိတ်ထဲတွင်ဖြစ်ပေါ်နေသည့်အကြောင်းအရာများကိုပြောပြနေလျင်နန်းစိုးကကိုအောင်မလီကလေကျမရဲ့ဒါကယူဆိုင်ပါ အဖေးဖေးတဲ့စီလေးမှမန်လူပေါ့နောက်ပြီးနတ်ဆူတို့ကိုလည်းအာမနာပါနဲ့နတ်ဆူတို့ကတော့အာနာနေတာကိုအောင်မလီအခုလိုခြေတော့ထိခိုက်ပြီးဂျိုင်းတော့နဲ့ထောက်နိုင်ကလေးကလေတွေကတင်းမှဖျဲခင်းဆောင်ပြီးနေတာလေနောက်ပြီးအခုတောင်ရရှင်းချိန်ကြတော့လေတောင်ရတဲမှာဝိုင်းကူနေတာတွေကြောင့်နတ်ဆူတို့ကတော့အာနာနေတာလေဘာပဲဖြစ်ဖြစ်အဲ့ဒါတွေထားပါအခုနတ်ဆူတို့ဈေးပြန်လာရင်ဝင်လာတာရွတ်ဟောဒီမှာကိုအောင်မလီခြေတဲ့မုန်ဖတ်ထုတ်ပါလားတဲ့ ဗမာမုံဖတ်ထုတ်တော့မဟုတ်ဘူးရှမ်းမုံဖတ်ထုတ်နော်အောက်မလေးကောင်းမြင့်ပြလိုက်သည်ရှမ်းမုံဖတ်ထုတ်မှာမုံချင်းတူပေမဲ့အောက်အရက်ဒီသာမုံဖတ်ထုတ်လူထညက်ပေများထောင်းထဲ့ထားသည့်ဌာပနာခေါ်အစာတီတန့်ထဲမှာကောင်းမြင့်မုံနဲ့တခြားထညက်ရောမွေကြီးနှပျောပတ်ဝါရွက်ဖြင့်ထုပ်ထားခြင်းဖြစ်သည်အပြင်မှကြည့်လျင်အောက်အရက်မုံဖတ်ထုတ်နဲ့တူသည်အရသာမှာချွတ်တူတူလေးဖြစ်သည်ကြီးစုဒီမာတဲ့နန်းစွေဈေး!=မဟုတ်ပါဘူး ဘာရီလူလူသွားတာလေဟုအောင်မလီကမေးလိုက်လျင်ကိုအောင်မလီရဲ့မလူရယ်လူပဲရှိပါမလဲအခုစည်းသွားတာအခုနာပြောတယ်လူတဲ့ချန်နီးပြေလေတချန်မလှဖို့ပစ္စည်းလေးတွေရယ်တချန်ပန်းတွေရယ်နန်းအီမို့ဆိုင်ကနေသွလိုက်ကြတာလက်မုံမဆိုင်ကထားပြီးစင်းလာကြတာဟုနန်းဆူကပြပြလိုက်လျင်အော်ဟုတ်လားအင်းဘာလူလူနဲ့တဲ့ချန်တော်နီးပြေနော်ဟုအောင်မလီကပြောလိုက်ရနန်းဆူကနီးပြေမပြောနဲ့တပတ်ခါတဲ့ချန်အကျိုးနေလေ အကူတကြံမအဖေကကြောင်းမာတွမ်းပြီးသီလယူမှာနိစန်တရနေ့မှပြန်လာမှာအကူဆိုင်ထွဲ့မြက်လည်းသူရောက်ခမရွာကပြန်လာတော့မယ်အဲ့ဒါတကြံရက်မှာတရွာလုံးစုပြီးလှကြတန်းကြံမှာအလုတ်လေနာကြမှာအဲ့ဒါကြောင့်ကိုအောင်မာလီလည်းမနှက်ပြန်ရွာပြန်ခဲ့ဖို့လာပြောတာနောက်ပြီးဒီတောင်ရဲတဲတွေအားလုံးလည်းအလုတ်နာကြမှာဟုပြောလိုက်တယ်လို့အောင်မာလီကဒါဆိုကိုဆိုင်ထွဲ့မြက်ပြန်လာရင်တိတ်ပိတ်ထားပြီးယူသရာရှိတာတွေယူပြီးထွက်လာခြင်းနဲ့စင်လာခဲ့မယ် ဒါနဲ့သူပေတော့ပြန်လာမှလေမနဲ့ပြန်ပြန်လာမှနန်းစိုးတို့ရွာကပဲစောင်းတော့မယ်ကိုအောင်ပါလေလာပြအောင်လာနော်နန်းစိုးတို့ရွာတဲ့ချံကအယမ်းပြို့ဖို့ကောင်းတာနော်ဟုနန်းစိုးကပြောသလိုနန်းအီမူးကလည်းကိုအောင်ပါလီတို့အဖွဲ့တွေလည်းမှာလိုက်အောင်မယ်ကုညွတ်စ်တို့ကုမျိုးထုတို့လည်းဟိုးအရှင်ရက်တွေကပြောထားပြပြသူတို့လည်းတကြံရက်နှားကြမှာတကြံပြီးမှပြန်ဆင်းမယ်လို့ပြောထားတယ်အခုရက်ပိုင်းမှာညဘက်တွေိတ်မမောင်းတယ်လို့ပြောထားလိုက်အောင် ဟုတ်ကဲ့ပါနန်းအီမူကျွန်တော်ကားလန်းမော်တက်ပြီးဈေးဆိုင်တွေကတဆင့်မှာထားလိုက်ပါမယ်ဟုပြောတဲ့ဖြင့်နန်းဆူကကိုအောင်မလီကားလန်းမော်တက်ရင်လေတတိထတက်တော့တော်ကြာချောချပြေးတန်းဖြစ်နေအောင်ပဲအမလီနန်းဆူရဲ့ကိုအောင်မလီခြေတော့ကလူကောင်းကြီးဖြစ်နေပါဖြင့်ဒီလောက်လေမစိုးရိမ်ပါနဲ့မဟုတ်ဘူးလားကိုအောင်မလီရဲ့နန်းအီမူကမချုံမချင်းမြတ်နှထားနဲ့ပြောလိုက်တဲ့ဖြင့်အောင်မလီတယောက်သူတို့ထံမှအကြည့်လွှဲလိုက်တန်းဒဏ်ရာကတော့မနှဲကိုတတနေပါပြီဗျာ ဒီကြံပြင်းရင်တော့ဆိုင်ကဲပြောင်းမလို့ရပြီထင်ပါတယ်ဟုပြန်ပြောလိုက်သည်နာယိမုကပင်"ကဲထားပါတော့ဟိုကစေတနာနဲ့ใจมั้นติလို့ဝေလာခဲ့တဲ့မုံဖတ်တို့တွေအေးနေပြီးစားလိုက်ပါဟုပြောလိုက်လျင်နာဆုက"ဘာရီပြောနေတာလဲနာယိမုရဲ့တော်တော်ရှုံးတော့မုံကဈေးကဝေလာကလေးကအေးနေတဲ့ဟာကိုဟုဆက်တလူလူမျက်နှာလေးဖြင့်ပြောနေလျင်နာယိမုကပင်"ကိုအောင်မလေးသွားမယ်နော်" တကြံကြရင်တကြံမုံတွေလုတ်ပြီးနန်းစိုးကတကြံရဲ့အတွင်အဝကြွေးမနော်ရီလေးအဝအချံလောင်းမနော်ခုကလေးကစဉ်းစားထားအခုရီလောင်းတာကအချစ်စမ်းတာပဲရှိသေးတယ်နမူနာလေးပဲပေါ့နော်ကဲပါလာစမ်းပါနန်းအေးမိုးရဲ့ပြောလီကဲလီလုတ်နေပြန်ပြီကိုအောင်မလေးနန်းစိုးတို့တွေ့ပြန်နော်နန်းစိုးကအောင်မလေးကိုနှုတ်ဆက်ပြီးကာနန့်ရှိရာတောင်ပေါ်သို့ ႵႵႵ လမ်းလေးအတိုင်းတက်သွားသည် နဆူသွန်းနေသည်ကိုကြည့်ရင်ကာလမော်တို့အကြည့်ရောက်သွားသည့်အောင်မလေးမှာဟူနှောင်မချိန်ဆန်းကျော့တည်တည်နေသွန်းနေသည်။ကိုုံတင်ကားကြီးများကလည်းကောင်းချိန်ဆန်းကျော့ဘက်မှဟူနှောင်တရငါးမိုင်ဘတ်အထိမောင်းနေသည့်အဆုလိုက်အဖွဲလိုက်ဆိုင်ကယ်ကလေးသမားများကလည်းကောင်းလှမ်းမြင်နေရသည်။အင်းဒီညနေနဆူမာတဲ့အတိုင်းမြို့ထူထူဆိုင်ကယ်အဖွဲတွေကိုတိတ်ချအောင်မထားရအောင်မလဲ။နောက်ပြီးအခုရပိုင်းမှာအပြေခတ်တွေရှိနေတော့ညပိုင်းတော်လမ်းမောင်းဖို့လည်းမထားရအောင်မဟု။ တယောက်တည်းပြောရင်ကာလမစီတို့အတန်ကြာငေးကြည့်နေမိသည်ဒီလိုနဂါရုပ်နဲ့ရည်သွေးလျှောက်လှုံတာတော့ပူလာတာပေါ့၀ချန်းတို့တစ်သားတို့ဆိုတော့အနှဆင်ထားမှတက်တက်ရက်ရက်လှမှာပေါ့ဒါကြောင့်နဂါရုပ်ပုံစံနဲ့ဆိုတော့တဘာဝလေးကြာအမြီးပိုင်းကနေရေလောင်းထက်ကုတယ်တဲ့ဝင်ခေါင်းပိုင်းကထွက်ပြီးကြံ့လာတဲ့ရေကိုစုံလေးပေါ်မှာတင်ထားတဲ့ဖလားနဲ့ခန်းရေတက်ပေကြတာဆိုတော့အခုမြင်ရတဲ့အတိုင်းနဂါအမြီးကရေလောင်းထဲတဲ့သူကထက် ကြံလာတဲ့ရေကိုဖလားတွေကနေပြီးဗုဒ္ဓယုတ်ဘွားတော်တွေရေပူစောဆိုတော့လူအမျိုးကြီးလေးတစ်ပိုင်းနဲ့ရေသက်ပဲပူစောလို့ရညီညီညာညာလေးဆောင်ရွက်လို့လေရတာပေါ့ဗျာ။ကောင်းခန့်ရွာရွာလေးကျောင်းကြံပွဲတော်တွင်ရောက်ရှိနေသောအောင်မလီတို့အဖွဲအားဆိုင်းထုံးမြက်ကရှင်းပြနေသည့်ကျောင်းကြီးဘော်တွင်ဆရာတော်ကိုစူပေါင်းကတော့အပြေးလူငယ်ဇရက်တွင်ဇပွဲထိုင်ကုန်းအစုံအလင်ဖြင့်တသက်လွတ်ထမင်းဟင်းကိုလာသည်။ဧည့်သည်များအားရွာမကာလာသာကာလာသမီးအဖွဲခန့် ပြုံကစွာဖြင့်ဧကံချွေးမွေးနေကြသည်နေကင်းဘတ်တွင်ចៅဝင်အတွင်សុបောင်းរួចត ਿਆ ថိုင်ခြင်းត ਿਆ ណាချင်းများဖြင့်និសិរត្រេនាយា தி ញាបိုင်းတွင်លេទិលយុថាទោឧបោទិញម្យអីមិនប្លានចាញាអីញ៉េនី3-4យេនីពី28យេនីមកប្លានចាទីមកតច័នកាលៈធំសានဖြစ်ទីសိုင်းធំញាក់កឈិនပြនេះលូអំម៉ាលីរុអភិវញាអាលលសិទ្ធិវន្ត្សាណាថោនេចាទីកេកំម៉ាលីរុអភិវលេបះយីតិបេជាញ ဘုဗနာကအပြေးပိုင်းလှေကားကတက်ပြီးသူများတွေလိုရေသည်ထက်ပင်တချို့လည်းဒီကနေရေယူပြီးရေသည်တဲ့ပေါ်ဟုပြောလိုက်သည်။အောင်မာလီကနေပါဦးကိုဆိုင်ထုံမြတ်ရဲ့ဒီနဂါးနဲ့လှောက်ထတာဘာရသဝင်လဲဗျ။ဟိုတယောက်ပြောတော့လွှမ်းဆက်စစ်ပုံမြင်းတွေကနဂါးလူလင်ကိုညွှန်ထလာလို့ပြောတယ်။အဲ့ဒါဘလို့လဲဗျဟုမေးလိုက်သလိုဆိုင်းထုံမြတ်ဤဧည့်သည်ဖြစ်သူကိုတူးကြကဟုတ်တယ်ဗျကိုထုံမြတ်ရဒီငွေချင်းမိမှာတတိထားမိတယ် ကိုထုံမြတ်တို့ရှမ်းလူမျိုးတွေရဲ့ဘုန်းတော်ကြီးចောင်းတော်တော်များများမှာဖယားရီတပယ်ရေတွေလျှောက်ကိုဒီလိုနကားပုံစံတွေကြီးမြင်နေရတယ်ဗျအเจ้าရှိပါဗျာကျွန်တော်တို့ကချင်လူမျိုးတွေရဲ့ပုံမြင်တချို့มาပါတယ်လို့အเจ้าတခုခုရှိနေမလားလို့ပြောလိုက်လျင်ဆိုင်းထုံမြတ်ကပြုံးပြုံးကြီးနားထောင်နေပြီးမှဘယ်လိုအရေးပဲမျိုးတွေလဲဗျပြောပါအုံးဟုမေးလိုက်လျင်ကိုတူးချာကဒီလိုဗျ ကျွန်တော်တို့ကချင်ရိုးရာပုံမြင်တို့ခုမှာជីနဲ့ဒူးလေးဆက်ဆက်တဲ့အကြောင်းလေးနည်းနည်းပြောပြရစေ။ပုံမြင်ကိုယ်တော့အကျယ်မချဲတော့ဘူး။ပုံမြင်ကလာပြအမြေရှိတဲ့လူလင်တအူအကြောင်းပုံမြင်ပြ။တနေ့မှပုံမြင်တွေကလာပြဟာအကြောင်းတစ်ခုခုကြောင့်တွင်းတစ်ခုကနေရှိုးတစ်ခုတဲကိုယောက်သွားပြီးနောက်ဆုံးမြေအောက်မှာရှိတဲ့လူပူလေးတွေနေတဲ့တိုင်းပြည်ကိုယောက်သွားတဲ့အဲ့ဒီလိုနေထိုင်လာရင်လည်းကိုယ့်နေရက်ကိုပြန်လာခြင်းလို့ဂျူစာရင်လန်ခရီးတနေရာမှာဒူးလေးကို กระทแมี่ยวบีไถ่อฉะไลมาดุลิอพญากะเมโกปอกตว่อรอเลี้ยหย่องลีเมียนยะบีหม่อจีไลดะอโปวาไกมาจี้ตะกอนนาเนดาตวยะยอเปะอะดิโลเมียนยะรอลาบิวะวาไกเหน็บเปโบเปรอจี้กะตุมาอูอะเต้รี่มะชี่ยือามะชี่จองเปลี่ยนเป้อเลยเปะเอออะดิรอบิโลผิดจะตเลเปะไซนโทเมกะเมไลไลยันตู้จาฆะแซยวยดาเนลาบิวะจี้โกอพอรี่ขอบีซาวย่บเปโบต้อมมัน ဗဗျူတရားကြီးရဲ့ခြေဆုနဲ့မြေပြင်ပေါ်ရောက်လာတဲ့အချိန်ခြေသူစတဲ့အနေနဲ့သူ့ရဲ့ဒူးလေးကမောက်ခလုတ်တစ်စုံကိုအသေးအဖဲ့အသုံးချရ၎င်းဒူးလေးမှာကျူတစ်ချောင်းကိုဦးအဖဲ့အသုံးချရ၎င်းပြေးခဲ့တာဗျထိုးချိန်မဆ၍ကြီးမှာဦးအသေးရရှိသွားပြီးယနေ့အထိကြီးကိုဒူးလေးနဲ့ပြည်ွေမရချိန်လိုက်တာနဲ့တပြိုင်နဲ့အသေးများဦးများနာကျင်ကလန့်ပြီးထပြန့်နေဗျအဲ့ဒီလိုတဘာဝဆန်တဲ့ပုံမြင်လူမျိုးပေါ်ဗျအတိတ်ပဲက အမျိုးကိုချစ်ခြင်းစောက်လျှောက်ခြင်းသဘောခြေတူတရားရဲ့သဘောတန်ရောစင်နဲ့အကွယ်ရတဲ့သဘောမေတ္တာတရားဆက်ဆက်မှုနှလုံးသားချင်းထိဆက်မှုသစ္စာရှိမှုအတိတ်ပဲမျိုးပေါ်ပြဟုပြောလိုက်ရာအလုံးကောင်းတငိမ့်ငိမ့်ဖြစ်သွားသည်ငေစင်ကပင်လောက်လေးခွားအကင်ငယ်ဘူးသောမျိုးထူကကိုတုချဗုံမြင်ကိုသဘောချတော်ပြေးဟာကိုတုချပြောတာသဘာဝကြတယ်ဗျဒီကြီးကန်းတွေဟာလေဘယ်တော့မှလောက်လေးခွားနဲ့ပြည့်လို့မရဘူးဗျတော်တော်သိတဲ့အကောင်တွင် နောက်က chainId တောင်းထပ်ပြန်နေပြမယုံရင်အောင်မာလီမိချီဒီကောင်လေးလောက်လေးခတ်သမားပဲပြပြောနေလျင်အောင်မာလီကနေစမှာမျိုးထုရတကြံရက်ကြီးမှအကုတုအလုတ်တွေပြန်ပြီးသတိရအောင်ပြောမနေချင်ပါနဲ့ကိုတူးချာပြောတာကနဂါကြီးကိုရေးလောင်းတဲ့ကိစ္စဘယ်လိုအရေးပဲရှိတဲ့အကြောင်းသိရအောင်ကြီးအောင်လေးပါတယ်သူတို့ပုံမြင်လေးနဲ့ရှင်းပြပြောတာကမှတ်ထားအောင်ဟုတ်တယ်ပြဟုတ်တယ် ရိုးရတယ်လီပုံမြင်တို့ဆိုရိုးတို့ဆိုတာအကျိုးနဲ့အကြောင်းနဲ့အဆိုးနဲ့အကောင်းနဲ့အတူယူဖို့ရင်ကျိတ်လိမ့်မှာဘူးအတွက်ရည်ရွယ်ပြီးလူကြီးသူမတွေကအစဉ်အဆက်ပြောခဲ့တာဗျဟုပြောလိုက်တယ်လို့ဆိုင်းထုံးမြတ်ကကျွန်တော်တို့ဒေသကနဂါးနဲ့ဆက်ဆက်တာတော့မှန်နေဗျဟိုးမူဆယ်မြို့တမိုင်းမှာရာသဝင်တစ်ခုမှမူဆယ်မြို့ဟာရခိုင်ကနောင်စည်းလို့ခေါ်တဲ့နဂါးအိုင်းကြီးခုခုရှိပြင်အဲ့ဒီအိုင်းတွေမှာနဂါးတွေအုပ်စုလိုက်ဖွဲ့ပြင် မကြာခဏလာရောက်ရေကစားလို့ရှိတာကြောင့်ရှမ်းစကားနဲ့မူကြီးအုပ်စုဖွဲ့ရာဒေတာအတုံးအနှုံကနေမူဆဲလို့ခေါ်လာတာလို့ပြောကြတာရှင်းအစအစမှသားခဲ့ဘူးတဲ့စကားတစ်ခုရှိခဲ့တယ်လို့နဂါးဆင်းတဲ့လမ်းကြောင်းတွေရှူတွေရှိတာရှင်းအခေါ်နှမိုးရေလီမြစ်အထိရှိခဲ့တယ်လို့ဆိုကြတာတွေနဲ့ဆက်ဆက်ရှိရင်တော့နဂါးနဲ့ဆက်ဆက်တဲ့ပုံမြင်တွေရှိမှအမှန်ပဲဗာပဲဖြစ်ဖြစ်ဗျကိုအောင်မာလီပြောတယ်လို့ရှင်းဘူပွားပြည်ပင်တွေကလေးက ပြောခဲ့တဲ့ပုံမြင်တွေရှင်းစကားတွေဟာအကျိုးတကွခုကိုရည်ရွယ်ပြီးပြောခဲ့တာဆိုတာတော့အမှန်ပဲဗျ။မြမရာဇဝင်းမကငကနိုင်မင်းတို့လိုပုံမြင်မျိုးပေါ်ဗျာဟုသူယူစာချက်ကိုပြောလိုက်လျင်ရှာသွက်အားသွက်မျိုးထူကပင်ဒါဆိုရင်လွှမ်းဆတ်စစ်မျိုးသားကြီးနဲ့ငကားလူလင်ပုံမြင်ကဘာကိုဆိုလိုတာလဲဗျာဟုအမေးလိုက်လျင်စိုင်းထောမြတ်ကအဲ့ဒီပုံမြင်တွေမှာလည်းအ திக အအားဖြင့်ယောက်ျားတို့လုံလပြတတ်ခြင်းဂရိတီးခြင်းမတီခြင်း အချစ်ကိုတည်တည်ပြချင်းခွင့်လွတ်ချင်းအမျက်ဒေါသကြောင့်မိမိရဲ့စွမ်းဆောင်ရည်များပြူကိုယ်ပြည့်စည်ကြရချင်းအချိုးမဲ့ချင်းဒါရီကိုအတုယူစေတဲ့ပုံမြင်တွေပဲရွှေလီမြစ်အထပိုင်းမှာနဂါးလူလင်ရေတိုက်စောက်ဖို့တည်ယူခဲ့တဲ့မြစ်ထဲမှာကြောက်တုံးကြောက်သားမရှိချင်းရွှိုင်စံစစ်တောင်ကြီးအနိမ့်မှာပုံစံတူတောင်တွေအရွယ်အစားအမျိုးမျိုးတွေ့နေရချင်းကတော့ပုံမြင်ကိုအထောက်အကူပြုတဲ့အနေအထားတွေပေါဟုစိုင်းထုံးမြက်ကရှင်းပြနေလျင် आ လုံးကစိတ်ဝင်စားနှာထောင်ရင်းနှိမ်သက်နေသည်အကိုတို့မုံလုံးရီပေါ်တွေစားကြမယ်လေစကားဝိုင်းကကောင်းလာချည်လားအောင်မာလီတို့အဖွဲ့ကိုနတ်ဆိုးတယောက်အဝေးမှလာခေါ်နေသည်ကိုဆိုင်ထွတ်မြတ်က"ကဲဖရဲရီတဲ့ပဲပြီးမုံရီတော်စားကြမယ်ပြင်းရင်ချိုးတိုင်တပွဲအားပေးမယ်"အီယာမောင်အဖွဲ့တက်မယ်မဟုတ်လားဟုပြောလိုက်လျင်မြို့သူကပဲ"စိန်ခိုးရင်တိမ်မောတက်မှာပေါ့ကိုထွတ်မြတ်ကြီးဒါပေမဲ့အောင်မာလီတော့မပါဘူး"ဟုပြောလိုက်ရာ အနာရောက်လာသူနန်းဆုကကဲကိုမျို ओ, းထုတိမ်ပေါ်တက်တက်တိမ်ပေါ်တက်တက်နောက်မှတက်ဖရာညီတက်ပဲပြည့်ရင်ဇ िय က်သေးကိုလိုက်ခကြတော့နန်းဆုဆောင်နေမဲနောက်ကြရင်တော့ငရုတ်သီးနဲ့တွေးသွားမဲ။အိုးဒုအောက်ပြီးအောက်ရွာမနေငရုတ်သီးရှိသလားအောက်မေးတယ်။ဒီမှလဲမဖြစ်နေပါလားတငယ်ချင်းတို့ရေ။မျိုးထုကပါဆက်ဖြေးပြရင်လော်ဝါနဲ့ခတ်ပြလိုက်ရာအလုံးပွေချသွားတော်၏။ကိုအောင်မလေးကျွန်တော်တို့တောင်ပေါ်ရွာလေးကိုအလေလိုက်ခဲ့ပါလားဗျာ။ ဒီကတဲ့ငငယ်ချင်းတွေပါခေါ်လာခဲ့ကျွန်တော်ရွာလေးကတိတ်ထူစမ်းတယ်တောင်ပေါ်ရောက်ရင်တိမ်တွေကအောက်မှာပြအဲ့ဒီမှာငားရှိတယ်ရေရှိတယ်လိုက်ခဲပြမမြင်ဘူးတဲ့ရှုခင်းတွေတောပန်းတွေမြင်ကွင်းတွေမြင်ရမယ်ပြောဖို့လည်းကောင်းတယ်တိုင်းရင်သားပေါင်းစုံရှိတယ်ပြဒိဋ္ဌုံစံရင်ကြည်မှုကအစဘဟုထုတရာရာတွေကြီးပဲပြဟုသူကြကသူတို့တောင်ပေါ်ရွာဖြစ်တော့နတ်ခေါင်ရွာလေးတို့ဖိတ်ခေါ်နေသည် တို့အားလုံးတချံရွက်အတွင်းစိုက်ထုံးမြင်းနှင့်ပတ်သက်ပြီးငယ်ပေါင်းတငယ်ချင်းတွေလူရှင်နေနေကြလေပြီအောင်မာလီကအေးဗျာကိုတူးချဖိတ်တာကျေသူကဘာပါဗျာလိုက်လေးလိုက်ချင်နေဗျာအခုတချံရွက်ပြည်တာ ਨੇ ကျွန်တော်တို့ဥလေးလို့နေတယ်ဥသိမ့်ဟန်တယောက်တောင်ပေါ်ကသူ့မိဆွေတွေနဲ့တောင်ရပြောင်းခင်းစိုက်ဖို့မိသားစုလိုက်ပြောင်းမှာမို့ဝိုင်းကူမယ်ပြောထားလို့ဗျမကြခင်တော့ရအောင်လာခဲ့ပါမယ်ဗျာဟုတ်ပြောလိုက်တယ်လို့တူးချက ဧဗျာလာရင်တော့ကျွန်တော်မုံပေါကကနေလာကြိုပါမယ်မုံပေါအထီးပင်ကားတွေရှိတယ်ဗျမုံပေါရောက်ရင်တနေ့လောက်နေပြီးရေကန်ထဲမှာဟိုဘက်ဒီဘအလိုလျှောက်ရွှေ့နေတဲ့ထူဆန်းနဲ့ရွေလျားကြောက်တုံးကြီးရှိတဲ့နေရာအထိလိုက်ပို့ပေးမယ်ဟုပြောလိုက်လျင်မြို့သူကဟာထူဆန်းပါလားဗျလိုက်တောင်ကြည့်ကြင်လာပြီဗျာဟုပြောလိုက်လျင်တူကြာကတတ်တထူဆန်းနာတွေကျွန်တော်တို့အရက်မှာရှိသေးတယ်ဗျမကြခင်မြစ်ဆို့ပေါက်တေရာဒီမှာ มวยจี้တွေသားကောင်မျိုးပြေမလှ่มမရှန့်နဲ့ว้าယုံမှာရစ်ခွေနေတာမြစ်စုကใบผอกထွက်တာတောင်းတွေးတယ်ဗျဟာကိုတွူကြชောက်เสียကြီးပါလားဗျမျိုးထူးကပြောလိုက်လျင်တွူကြကဒါပါชောက်เสียရှိသေးလို့လေဗျဒီထက်ဆိုတာကติပင်ကနေบลูဖြစ်တယ်นก้าဖြစ်တယ်ဗျဟာခင် ya တကယ်ပြောတာလားလိုက်ကြည့်မေဗျာဟုမျိုးထူးကတအံတော်ပြောလိုက်လျင်တွူကြတฮ่าๆเยเยအခုတော့မလိုက်နဲ့အောင်ဗျ ကျွန်တော်ဦးလေးကြီးကခီးသွွားနေတယ်အခုသူခုတ်ထားတဲ့သလုံတွေပဲရှိသေးတယ်ခီးသွွားကပြန်လာမှသစ်သားကိုဘလူးတို့ငကားတို့ထုမှဗျာဟာဗျာကိုတူးချာကလည်းနောက်တတ်တာပဲဗျာတကယ်မှတ်လို့ဗျာဟုတ်ပြောရင်ရောယောင်ရှည်လိုက်သည်အောင်မာလီကကျွန်တော်တို့အဲ့ရလေကိုတူးချာတို့ကိုဆိုင်ထုံးမြတ်တို့ကျွန်တော်တို့ပြန်ရင်လိုက်လေးစေချင်တယ်ဗျာလှိုင်းလုံးကြီးတွေတလိမ့်လိမ့်နဲ့အလွန်ကျဲတဲ့ပင်လယ်ပြင်ကြီးတွေလူမြင်ရင်တွင်တဲ့ဝင်ပြေးတတ်တဲ့ဂဏန်းလေးတွေ ကိုတ ja ni ni ူးကြရလို့အရက်မှာရှိတယ်အုံးမင်တွေအုံးကြံတွေပြည့်ရင်အုံးရီတော့ရေကူးတိတ်ပြို့ဖို့ကောင်းတာဟုပြောလိုက်ရင်စိုင်းထုံးမြက်ကဟာမြင်ဘူးတာပေါ့ကွာလှိုင်းလုံးကြီးတွေရောအုံးကြံကြီးတွေရောတို့နေတဲ့နေရာနဲ့နီးနီးလေးမှနီးနီးလေးပဲကွာဟာကိုစိုင်းထုံးမြက်ကကျွန်တော်တို့အရက်ကိုရောက်ဖို့ပြီပေါ့အုံးရီချိုချိုလေးနဲ့ခဏန်းကြော်ရောစားခဲ့သေးလားဟုမျိုးထူးကအာပါဒရမေးလိုက်လျင်စိုင်းထုံးမြက်ကမျိုးထူးကိုခတ်တီးတီးကြည်ရင် အားကုမျိုးထူရမိမမိတယ်ဗျာကျွန်တော်ကတီဗီထဲမှာမြင်တာဗျာတကယ်နီနီလေးခမရူတကယ်နောက်တယ်ဗျာသူတို့ရဲ့တဲ့န်တွေ subseteq တော့၏ကဲစကားဝိုင်းရက်လိုက်ကြအောင်အဖေကထမင်းစားရအောင်စောင့်နေတယ်အိတ်သေးဝင်ကြတော့နန်းစိုးကထမင်းစားဖို့လာခေါ်နေတဲ့ဖြစ်သူတို့အဖွဲအားတော့နန်းစိုးဖာခဲရှေယာထမင်းဝိုင်းစီရောက်လာကြသည်ကဲလာကြဟိငါတို့တို့ထိုင်ကြ တော်တော်စကားကောင်းနေကြတာပေါ့ဟူဥခန်းဆွဲကထမင်းဝိုင်းတွင်ထိုင်နေရန်လှမ်းပြောလိုက်သည်အောင်မာလီကဟုတ်တယ်ဥလေးရေကိုတူးချာတို့တောင်ပေါ်ကအကြောင်းတွေနဲ့ကျွန်တော်တို့မြေဝကျုံပေါ်ကအကြောင်းတွေပြောရင်အဖွဲချနေကြတာခမယာဟူအောင်မာလီကပြောလိုက်သလိုဥခန်းဆွဲကအားလုံးကိုပြုံးချင်ရန်ခေါင်းတဆတ်ဆတ်ငြိမ့်ကားကောင်းတာပေါ့နော်ဥလေးတို့ရွာတဲ့ချံကိုလာလဲရက်နဲ့ငါတို့တို့တော်တွေနဲ့ခင်မင်ရင်းနှီးသွားတာတီးရတော့ဝမ်းသာတယ်ကွာ ဒါနဲ့ငါတူတူကြတို့ကဘေတော့ပြန်ပါလေမေးလိုက်ချိန်ကထမင်းစားပွဲဝိုင်းမိဖို့ပေမှနန်းစိုးကအဖေကြီးအကူဆိုင်ရဲ့လူကိုတူကြတို့နှစ်ယောက်ကဒီညဆိုင်ကနေပြန်မာတဲ့အဲ့ဒါနန်းစိုးကမနက်မှပြန်မှုပြောထားတယ်တို့တို့ဆိုင်ကတော့တိတ်ထားပြီးပြီလေဟုတ်တယ်ဦးလေးကြီးအခုညနေကုမျိုးထူတို့လည်းမူဆယ်ဘက်တက်ကြမှာကိုအောင်မလီလေးလိုက်သွားမယ်ကျွန်တော်တို့လည်းမုံပေါ်မှာညအိပ်ဖို့စီစဉ်ထားတယ် မဆိုးကနှစ်ဆန်းတရက်နိခီးမထွက်နဲ့လို့ပြောပြီးအားလုံးစီကဆိုင်ကယ်တော်တွေတင်ထားတဲ့ဟူတူကြကပြောလိုက်ရာတွင်ဥခဆဲကပြုံးပြုံးကြီးဖြင့်အဲ့ဒါဥလေးပြောတာလိုပါကွာဥလေးလေကြံရက်မှာဖုန်ကြီးကျောင်းမှာပဲနေတာလေငါတို့တွေနဲ့လည်းစကားမပြောဖြစ်သေးဘူးနော်ဒီလိုကွမနှက်ပြံမနှက်ပိုင်းမှာဥလေးတို့တောင်းရအထက်စိတ်ဆန်းကြော့လမ်းမကြီးရဲ့တောင်းကမှုပေါ်မှာဈေးဒီလေးတစုတဲဖို့ မဟာဝံဆရာတော်ကြီးအစီအစဉ်နဲ့ဥလီတို့တွေပါဝင်ခုဆိုယူဖို့လှောက်ထားကြပြန်။အဲ့ဒါမင်းက်ဖြန်တောင်းကုံးကိုရှင်းကြမှာ။ငါတူတို့ကုသပအောင်မင်းက်ဖြန်ညနေပိုင်းမှာပြန်ကြဖို့ပြောလျင်အလုံးကောင်းကြီးနေကြသည်။မြို့သူကဥလီတို့ဇီဒီတဲမဲ့တောင်းကုံးကဘေးနားလေဥလီဟုမေးလိုက်လျင်ဥခန်းဆွဲကငါတူတို့ဥလီတို့ကောင်းခန်းရွာဘက်ကိုလာရင်အဲ့ဒီတောင်းကုံးနေရာရောက်တာနဲ့ရွာကိုလဲလှမ်းမြင်ရတဲ့ရွှေလီမြစ်ကိုလဲလှမ်းမြင်ရတဲ့လမ်းအကွေက တောင်ကမူလေးလေးကွာဟုပြောလိုက်သဖြင့်အောင်မလေးတို့မြို့ထုတို့ညုတ်တဲတို့အဖွဲတွေနေရာလေးတွင်နားနေကြမှုအလုံးကထိထာသည့်နေရာဖြစ်နေသည်ဟာကောင်းလိုက်တဲ့နေရာလေးပါဗျာရှုခင်းတာနေရာလေးပဲဇီဒီတော်သားပေါ်ထွန်းလာရင်တော့အရန်ချီညူဝဲရာဖြစ်မှာပါဦးလေကျွန်တော်လဲစိတ်ကူရင်းဖျားတဲဘူးတဲ့နေရာလေးဖြစ်နေတယ်ဝိုင်းပြီးကုသူယူမယ်ကိုတူးကြတို့ဘလို့သဘောရလဲဟုပြောလိုက်လျင်တူးကြက အများအကျိုးရှိတဲ့အလုပ်ဟာကောင်းတဲ့အလုပ်ပဲဗျာကျွန်တော်တို့တင်းတဲ့နေရာမှာပါရမှာပေါ့ညီအကိုတွေပဲဗျာဟုပြောလိုက်သည်ကဲထမင်းစားကြအောင်ပျော်ပျော်ပါပါပေါကွာဟုဦးခန်းစဲကအားလုံးကိုထမင်းစားရန်ပြောနေသည်အမနာကြနဲ့နော်ငန်းစိုးလျာကောင်းတယ်မဟုတ်လားကောင်းပါဗျာကောင်းပါဟုမြို့သူကပြောလိုက်တယ်လို့နန်းစိုးကနန်းစိုးတယောက်တည်းမဟုတ်ဘူးနော်အမူးလေးပါတယ်သူလည်းကျေးဇူးတင်အောင်တော့တော်ကြစိတ်ောက်နေအောင်မယ်နော်ကိုညွတ်သည် ပါပါတယ်ဗျာပါပါတယ်နှစ်ဥပောင်းလို့အထူးကောင်းတာမျိုးသစ်စကားကြောင်းသူတို့အလုံးပွေချသွားတော့ဤကျွန်တော်ဒီရဲ့အတွင်းမှာရှာခြင်းနဲ့ဥလေးရဲ့နောက်ရဲ့ဆိုရင်ကျွန်တော်အလို့ပြန်စာမယ်လို့စုံပြတ်ထားတယ်ဟိုကောင်းခတ်မှာကျွန်တော်တည်းနေတဲ့ဥလေးဥခံဆွဲတို့မိသားစုကိုလည်းဥလေးစီ၄၅ရက်လောက်သွားလိုက်အောင်မယ်လို့ပြောထားခဲ့တယ်အောင်မာလီကသူ့ယင်လေးကစန္ဒာကိုပြောပြနေသည်ဇီယာဥမျိုးထူတို့နဲ့အတူ ဆုခိုင်တို့ဈေးတဲ့အုပ်စုလဲအောင်မာလီပြစကားကိုဥသိန်းဟန်နဲ့အတူဝိုင်းရည်나ထောင်းနေသည်အေးကွာဥလေးလေးရသလောက်စုံစမ်းနေတာမင်းတငယ်ချင်းတွေလည်းလိုက်စုံစမ်းနေကြတာပဲကွာအင်းဒီကိုရောက်တယ်မရောက်ဘူးဆိုတာလဲမတိကြားဆိုတော့ဘဲဥအစားရှာတို့ပေါ့ကွာဆက်ကြိုးစားရှာကြည့်ဦးပေါ့ဥလေးလည်းမင်းတို့တိတဲ့အတိုင်းတောင်းပေါ်မှာတောင်းရပြောင်းခင်းသွားဆိုင်မှာဆိုတော့ဒီတမို့တော့ဟူမှာပဲနေရမှာလေးငါရက်ဆိုပြောင်းတော့မှာဆိုတော့ ซูคันนูอภเผยเลยดีมาชื่อเฉม้าชื่อดอมมาหูอูเถิงฮังก็ပြောไล่เลยฮะออมมาลีก็ก้องกล้วยเลยဟုတ်တယ် ኡ လေး ኡ လေးလဲအစဉ်ပြင်မဲ့နေရပြောင်းတာဆိုတော့เบ็ดတ်နိုင်မလဲ ኡ လေးရယ် ኡ လေးရှိနေတော့လဲဒီมาကျွန်တော်တို့အဖွဲ့တွေအဝင်အထွက်ရှိနေတော့စုံပြစ်တာဗောအခုတော့အတိုက်ပြတ်တလူဖြစ်သွားတာဗော ኡ လေးရယ်ဟူออมมาลีก็စိတ်မကောင်းသန့်ဖြင့်ပြောလိုက်เลย ኡ เถิงฮังก็เอกวาဒါတော့လဲဒါဗော ဦးလေးကလည်းဦးလေးနဲ့နန်းခန်းအထက်တောင်ပေါ်ရွာကမိတ်ဆွေတွေနဲ့ပြောင်းခင်းဆက်တူလုပ်ဖို့ပြောထားလို့ပါဦးလေးလည်းဂရိခန့်ထားတာလေဘာပဲဖြစ်ဖြစ်မင်းတို့စိတ်မကောင်းမဖြစ်ပါနဲ့ဒီမြို့မှာဦးလေးထက်နှက်ဆက်တဲ့ဦးလေးမိတ်ဆွေအရင်တယောက်ရှိတယ်မနေ့ပြန်သူစီခေါ်သွားပြီးမင်းတို့ကိုမိတ်ဆက်ပြီးအကျိုးအကြောင်းပြောခဲ့မယ်သူကအယဉ်ကူညီတတ်တာအမငဲပါနဲ့ကွာဟုဦးသိန်းဟန်ကပြောလိုက်တဲ့ဖြင့်အောင်မလီအားသက်သွားပြီး ကောင်းတာပေါ်ဥလေးရယ်ဥလေးမိတ်ဆွေကိုအကြွေးအချောင်းပြောခဲ့ပါအောင်ဥလေးရယ်အော်ဒါနဲ့ဥလေးသွားရင်ဇေယားဦးကဘယ်မှာနေမှာလဲဇေယားဦးရောအဆင်ပြေပါမလားဟုတ်မေးလိုက်လည်းဇေယားဦးကအေးကွာတကယ်ချင်းရယ်မင်းလိုပဲငါကဥလေးဒီမှာမရှိတော့ပူဆိုးတာပေါ့ဒါပေမဲ့ဟူဆောင်ရွာကငါတို့ဒေတာရွာလို့ဖြစ်နေပါပြီကွာငါ့ကိုအိုက်ဆန်ကလည်းခေါ်တယ်ကွာအဆင်ပြေပါတယ်ငါကမင်းတို့အတွက်ပူတာပါကွာနောက်ပြီး တဲ့အစရှာမြရတဲ့ဇာလီတို့ကိုလည်းစိတ်ပူရေကွာငါတို့ကြာကြာနေရတဲ့အဖြစ်တွေနဲ့ကင်းပါစေလို့တော့ဆုတောင်းနေမိတဲ့ကွာဟူစိတ်မကောင်းတဲ့ပြော်နေသည်အေးကွာ၃၄နှစ်အတွင်းတဏှာမဟုတ်တဏှာတော့ရောက်နေတော့ရွာတော့အဆက်အသွယ်လောက်ရမှာပေါကွာအခုတော့တည်သလားရှင်သလားဒုက္ခရောက်နေလားမသိရတော့ခတ်နေတယ်အောင်မာလီကတပြင်းချရန်ပြောလိုက်သည်အေးဒါနဲ့မအောင်မာလီအလောက်ရောအစဉ်ပြေရလား ဦးတေဟံကမေးလိုက်လျင်ပြည်တယ်ဦးလေးဘာပဲဖြစ်ဖြစ်ကျွန်တော်တို့အားလုံးကတော့ဒီလူဆိုင်ကယ်ကြီနဲ့ပစ္စည်းတွေတွေတဲ့လုပ်ငန်းတွေလုပ်နေကြတယ်များတော့လမ်းပေါ်မှာတော့လမ်းပေါ်မှာစားလမ်းပေါ်မှာအိပ်ဘွားတွေပဲဦးလေးရဲ့ဘာမှထွေထွေထူးထူးနေစရာမလိုပါဘူးဗိမ့်မပြက်လေနေဖို့ပစ္စည်းမပြက်ရင်အဆင်ပြေတာပဲအဆင်မပြေတာကတော့ဟိုတခါလူဈေးမကြီးထိခိုက်မှမျိုးပဲပူရတယ်ဦးလေးအေးကွာမင်းတို့လေအလုပ်ပြောင်းဖို့ကောင်းပါပြီ ดิโลလုံးแหนไลลูกก็รออัตตะจี้ละเมหลุไม่จี้พูซะดโลผิดเนมาบ่อกว่าอูเถิงหางาเปรไลเลยเมียวทูว่าฮ่าอูเลียอัตตะจี้มารอหลุจี้มาบ่อจนตองงงเงเน่ไม่ตู่ร่อบู่ฮ่าดีกาวงากะอ కాం เปรนี่ดากว่าหลุไม่จี้พูซอหลูเรจี้บัวต๊อดต่ะมามะห่อพูลุเปรดากว่าน่ะละเป้งน้องยะห่อเดออูเลียดีกาวกะล้านหมอมมาตวาดละเนยายิปี้เนดากะ ဘာမှမျောလင်းချက်မထားဘူးဟိုမျိုးသိက်ကပြောလိုက်လေမျိုးထူကဟဲ့ကောင်မျိုးသိက်လူဆိုတာအထင်မသေးရဘူးကွ။ဘာပဲဖြစ်ဖြစ်မျောလင်းချက်ရီမန့်ချက်ရှိတာကြီးပဲကွ။မဖြစ်သေးလို့ဒါငါဒီလန်းเจ้าကလေစည်းဝါရေးလုပ်ငန်းရှင်ကြီးဖြစ်ဖို့ជူးသားနေတာကွဟိုအတီပေါင်းနဲ့ပြောလိုက် ya စီယအူကအေးကွငါတကယ်ချင်းမျိုးထူကငါတို့ငယ်ဆရာကြီးဦးမြင့်ရွှေပြောတဲ့ပုံမြင်တွေကလူလူစားမျိုးကအထင်မသေးနဲ့ဟုတ်ပြောလိုက် ya ဟာသုသံမာဝုကိုစီယာဦးရဲ့ခမ ्या ကမပြောတော့လေမပြောပြောတော့လေပုံမြင်တွေဥပမာរី ਨੇ ပါလားဗျာဟုသိုးໄຂကဝင်ပြောလိုက်လျင်စီယာဦးက"ဒီလိုဗျကျွန်တော်လိုဆက်လီသမားរីနဲ့နေတဲ့ပုံမြင်မှုပါဗျာပုံမြင်ပဲပျော့ๆဥပမာပဲပျော့ๆໜ້າထောင်ကြီးဗျတခါကမြစ်တစ်ဖက်ကမ်းကနေမျိုးဘက်ကို흘 ọt လာတဲ့လှေတစ်စင်းမှာမျက်စီမမြင်တဲ့လူရဲ့ခြေနှစ်ချောင်းပြတ်နေတဲ့လူရဲ့လက်ချောင်းလေးတွေမှာအနာတွေပระဝါရှိနေပေမဲ့ တန်တန်ဆွတ်ဆွတ်ရှိနေတဲ့ခွက်တလုံးနဲ့တောင်းဖို့လာတဲ့လူရဲ့ <li> နဲ့ကူးလာကြတဲ့ဒါနဲ့မြင့်လေရောက်တော့မျက်စိမမြင်တဲ့လူကပဝန်းချင်ကိုငေးမောကြည့်တယ်လို့လည်းတခြင်းကောက်ဆိုတယ်ဗျတခြင်းကတော့ရှုကင်းလေးတွေတာရတယ်ချိမကောင်းဘူးလားကွယ်တောကလားနဲ့မြို့လာရရဲ့ဘသူသာပါမဲအဆ ạch ခြေတဲ့တခြင်းကိုစူဟန်စူပေါက်ကြကြနာနာနဲ့ကောက်ဆူလိုက်တော့အလဲမထိုင်းနေတဲ့ခြေတော့မပါတဲ့လူက ဟိတ်ကဆခုနှစ်ခွင်အလင်းမရတဲ့အကောင်မင်းကဗာမြင်လို့ဒီသင်းဆူရတာလေငါခြေတော်နဲ့ကန်လိုက်လို့တေတော့မယ်ဟုပြောလိုက်ရာလှေနောက်တွင်ထိုင်နေသောလူကဟိတ်ကကံမဖြစ်မြ мян သားကန်ချလိုက်ဒီကောင်တေရင်စကြူသရိတ်ကိုငါခံမယ်ဟုဘာမှမရှိတဲ့သူ့ခက်ကိုမြောက်ပြီးပြောလိုက်သည်လို့ဖြစ်နေပြီပြုဇေယျစကားကြောင့်အလုံးပွဲကြသွားသည်စူးခိုင်ကတဟားဟားရယ်ရင်းကိုစီယာဦးပြောတဲ့စကားကတိတ်တဘောကြဖို့ကောင်းနေပြ ရှုကင်းလေးတွေကြည်ပြီးတချင်းဆိုတဲ့သူကမျက်မမြင်ခြေတော့နဲ့ကန့်ချမယ်လို့ပြောတဲ့သူကခြေမရှိငွေထုတ်ပေးမယ်လူကခွက်ထဲမှာတော့ဘာမှမရသေးတဲ့လူတွေဆိုတော့တော်တော်သဘောချဖို့ကောင်းတယ်ဟုပြောလိုက်လျင်အောင်မာလီကကျွန်တော်တို့လည်းဘာထူသေးလေဗျပြောမင်သာပြောနေရတယ်ဘာမှအကောင်အထည်မပေါ်နိုင်တဲ့လူတွေဖြစ်နေတယ်စည်းဝါးကြီးလူမှုကြီးရည်ရွယ်ချက်အလုံးပေါ်ဗျအဲ့ဒီလူသုံးယောက်လို့အဖြစ်မျိုးဖြစ်နေပြီဗျာဟုစိတ်ပြက်တဲ့ဖြင့်ပြောနေရ ဦးသိဟန်ကခေါင်းတငိမ့်ငိမ့်လို့ရင်းလက်ဖြောက်တစ်ချက်တီးလိုက်ကအဲ့ဒီပုံမြင်ငါကြိုက်တယ်ကွာအတွင်းနေချဲတလောက်ခေးပောက်တယ်ဟိဒီပုံမြင်ဒီစကားကိုအပြည့်အစုံမျိုးမမြင်ပဲတအူးအာနေချဲတအူးကဖြစ်ပြီးရည်ရွယ်ချက်ကိုအောင်မြင်အောင်ဆောင်ရွက်နိုင်မှုအားပေးတဲ့ပုံမြင်လို့ဦးလေးတို့ပြောင်ပြင်းမြင်မိတယ်ဟိမင်းတို့ရောဘလို့မြင်တယ်လဲဦးသိဟန်ရဲ့အမေကြောင့်အာလုံးငိမ်သက်ပြီးစဉ်းစားနေတယ်လို့အမလီကဦးလေးပြောတာကျွန်တော်သဘောပေါက်ပြေ အာလုံးရဲ့မြှော်လင့်ချက်ကိုစွမ်းဆောင်ရည်အဖြစ်စူပါအားနဲ့ဆောင်ရွက်ရင်အားနေချက်ဆိုတာပျောက်သွားမှာပေါ့ဗျာကျွန်တော်တို့ဒီပုံမြတ်တာတကလေးကိုဇေယအားဦးနဲ့အတူဇေယကြီးဦးမြင့်ရွှေပြောတာကြားခဲ့ရပါပဲဒီနေ့ကျွန်တော်တို့ဒီအခြေအနေမျိုးကြမှာတန်ဖိုးရှိတဲ့တာတကပုံမြတ်တို့ခုလိုသဘောပေါက်သွားတဲ့ဦးလေးရဟူပြောလိုက်တယ်လို့အာလုံးကခေါင်းတငိမ့်ငိမ့်ဖြစ်နေကြသည်ကဲအဲ့ဒီတော့ဦးလေးမရှိလဲဘာမှအားမငယ်နဲ့မင်းတို့အစွမ်းအစတွေနဲ့ပေါင်းပြီးဆောင်ရွက်ကြပေါ့ ဒီနေ့တော့နာကျက်မနေ့ပြန်ဦးလေးမိတ်ဆွေကြီးနဲ့တွေ့ပြန်မယ်ပူပြီးသူစီမစိတ်ဝင်စားစရာတွေအတွေ့အကြုံတွေအတူယူစရာတွေတွေ့ရလိမ့်မယ်ပူပြီးမင်းတို့စိတ်ဝင်စားအောင်ပြောရရင်ခုနကမောင်စီယာဟုပြောတဲ့ပုံမြင်လေးကလူမျိုးတွေနဲ့စကားပြောရလိမ့်မယ်ဟေဗျာအလုံးပြာဟုပြိုင်းသူရွက်လိုက်ကြသလိုဦးသိဟန်ကတော့ပြုံးပြုံးကြီးနဲ့သူတို့အားလုံးကိုကြည်နေသည်မုဆယ်မျိုးမှာတမိုင်ခန့်ဝေးသည့်မြို့ဆွန်တနေရာ ခပ်ပြပြနှိမ်စင်းနေသည့်မြေပြင်မှတဆစ်ချိုးနှိမ်သွားသည့်ရှူတခုပူရှူလေးသောသူတို့သည်꿁꿁ကောက်ကောက်လန်းလေးမှဥသိဟန်ဆိုင်ကယ်သွားသည့်အတိုင်းနောက်မှဆိုင်ကယ်များကိုတတိထဖြင့်ခတ်မှန်မှောင်းဆင်းလာကြသည်။တောင်းလိုက်အမြင့်ပေ၁00ခန်းအနယ်လောက်သို့ရောက်လာသည်နှင့်ခြံတကားဝတ်တစ်ခုသို့ရောက်လာပါသည်။ခြံတကားရုတ်တရက်ဖွင့်သွားပြီးခြံတောင်းနှင့်ရုပ်ဆူဆူတယောက်ကိုတွေ့လိုက်ရသည်။ဂယုနာမည်ကနုတ်ပန်းစလုံးဖြင့်ခြံနာမည်ကိုလှမ်းတွေ့လိုက်ရသည်။ ခြံဝတ်တွင်တွေ့ရသောလူမှာခြံထဲသို့ဝင်ရန်လက်ဖြင့်အလိုက်သိန့်ပြလိုက်သဖြင့်သူတို့အားလုံးဆိုင်ကယ်များခြံထဲဝင်လိုက်ကြသည်ခြံထဲဝင်လိုက်သည့်နေတိရိပ်များကနေပြောက်မထူအောင်နှွေးရှက်နေသည့်ကွက်လက်လေးရှီယာဒညင်းပင်ကြီးအရိပ်အောက်တွင်ဦးသိဟန်ကဆိုင်ကယ်ရက်လိုက်သည်ဒီမှာဆိုင်ကယ်တွေရပ်ထားခဲ့ကြမေဟိပြောရင်ဆိုင်ကယ်ထောက်ထောက်လိုက်သည်သူတို့အားလုံးဆိုင်ကယ်ပေါ်ကဆင်းပြီးထုံပြံလေးမှာလှေကလေးလေးများမှာတစက် တန်လျာဆန်းဆန်းအဆောက်အအုံတစ်ခုသင်းလာကြဤပတ်ဝန်းကျင်တွင်အတံများတိတ်ဆိတ်ပြင်းငြိမ်သက်နေသည်ထိုစဉ်ကျေလောင်သောတံခါးတစ်ချက်ဖွင့်သမ်းနေအတူအဖြူနှင့်အနက်ရောနေသောသပင်းရှင်နှင့်အတူနှာခမ်းမွေမုတ်ဆိတ်မွေတို့နှင့်အနောက်တိုင်းဝတ်စုံဆန်းဆန်းကိုယ်အင်ကြီးဘောင်းမီတို့ဝတ်ဆင်ထားသောအသက်80ကျော်လူကြီးတယောက်ပြုံးကနေတွေ့လိုက်ရသည်အော်ကိုသိန်းဟန်ရောက်လာပြီလားခမည်းကောကျွန်တော်ကအယုံရတာနဲ့မျှော်နေတာဗျာ เอเดี๋ยวนี่แหละปาลาราโกပြောရင် सीक्रेट ဒလိမိညိဖွားကသူတို့အဖွဲ့ကိုတိုးချင်းစီချိန်နေသည်ဟုတ်ကဲ့ပါဗျာကျွန်တော်လေးลาနေတာကြပါဘီအခုမှတိုက်တိုက်ဆိုင်ဆိုင်ကျွန်တော်တို့တွေကိုဆရာစီလာအပ်တာပါလာအပ်တာဟာလာကိုတင်ဟမ်ရှင်းပါအောင်ဗျာแกခဏနားရင်ထိုင်ကြပါအောင်โทลูจีကသူတို့အလုံးကိုအခန်းရှစ်ဇပွဲဝိုင်းရှစ်ထိုင်ကုန်များတွင်ထိုင်ရန်ဖိတ်ခေါ်လိုက်ပြီ secret တပွားချင်းဖ um ja ja ြွာရင်ဥသိန်းဟံကိုမေးဆက်ပြလိုက်သည်ဥသိန်းဟံကထိုင်ကုန်မှာထိုင်လိုက်ရင်ဒီလိုပြအစချီကအောင်မလီတို့အကြောင်းကိုသူတိသည်မ ्याने ဇာလီကိုရှာဖို့တော့ဖွင့်နေသည့်အကြောင်းများပါပြပြေဆုံးဆုံးပြောပြနေသည်အဲ့ဒါကျွန်တော်လဲမိုင်ရင်စိန်တို့တောင်ပေါ်မှာပြောင်းခင်းသွတ်လို့မှာဆိုတော့ဆေးရကိုပဲအကူရမှာပဲဗျာဟုပြောလိုက်ပြီးလူငယ်လေးတစ်ယောက်ဇပွဲပေါ်လာချပေးသည်အခါကြီးတစ်ခွက်ယူတောင်းလိုက်သည် ပိုလူကြီးကပြုံပြုံကြီးဖြင့်နားထောင်နေရင်းခေါင်းတဆဆဲ့ငြိမ့်လိုက်ခါကိုသိန်းဟန်သွားမယ့်နေရာလေကျွန်တော်တိုက်တော့มาတယ်အဲ့ဒီနေရာကဘိန်းစာထိုးဆိုင်ပြိုရေးနေပြီပဲဗျအခုဈေးခွက်ဝင်လာတဲ့ပြောင်းတဲ့အချာသီးနှံတွေအောင်းမြင်ဖို့အမကြီးကျူစားပြည့်အစာထိုးရမှာဗျခမရတို့လူစိုက်ပြိုရေးကျွမ်းကျင်တဲ့လူတွေလူတွေအင်းမွေးရစေဝါအန်ရေကဘလောက်ဆိုလဲဆိုရင်ကျွန်တော်သားလေးခံရတာပဲဟိုးမှာမြင်နေရတဲ့ဒညင်းမင်တွေဟာ ကျွန်တော်သားကြီးစိုက်ခဲ့တာဗောသူစေးစွဲတော့တစ်ပင်တွေစိုက်ပြီးအဖေရေကျွန်တော်ဓာတ်သိုးလာရင်တစ်ပင်တွေရောင်းလို့ရတာဗောခိုးတာဟွက်တာလောက်เสียရမလို့ဘူးပို့လို့ပြောခဲ့ပူတယ်ဗျအခုလည်းသူပြောတဲ့အချိန်မရောက်ခင်မူးရေစေဝါကသူ့ကိုနှိုက်ခွံပြီးသေရွာပို့လိုက်ပြီးဗောဗျာဟူပြောလိုက်သလိုအားလုံးကထူလူကြီးစကားကိုစိတ်ဝင်တစားနားထောင်နေသည်ကဲကဲအခုလို့ပြောတာကကိုသိန်းဟန်တောင်းပေါ်မှာစိမ်ပြေးသေးတော့လို့ ခင်များလိုတောင်သူစိုက်ရေပြူရေအတွေ့အကြုံရှိတဲ့လူတွေများများရောက်ပြီးနေရတီတာခံတွေနဲ့ပေါက်ဆက်ပြီးထိထိရောက်ရောက်အောင်မြင်စေချင်တဲ့ဆန္ဒပါဗျာ။ထားပါတော့ဗျာ။ဒီလူငယ်တွေအကြောင်းပဲပြောကြပါစို့။"ကဲအခါကြီးတောက်တော့အအေးတောက်တော့ချိုက်တာတုံးဆောင်ကြပါဟုပြောရင်သူကိုယ်တိုင်အအေးတပူဖောက်တောင်းလိုက်ပြီးစီကရက်လိပ်ထမင်းကြီးလိုက်ပြီးမှစကားဆက်လိုက်သည်။ဥနာမီကဥမင်းမျက်ခေါင်မှာမှုည့်ရဲစားတီကတော့မွန်ပြင်းနေကားပါ" မော်လူမျိ प प ုးတယောက်ပါနေတာကတော့မောင်ပြည့်နေအနှက်ဆုံနေပါပြန်နေတာကတော့မြမပြည့်အနှက်ဆုံနေပါပြန်ဒီကိုရောက်တာတော့အနှစ်20လောက်ရှိပါပြန်ဝါသနာကပကြီပမှုစပေအนุပညာပရာဟိတလုပ်ငန်းတွေပေါအသေးစိတ်တွေကတော့ခြံထဲလည်လာရင်ပြောကြတာပေါ့ငါတူတို့နဲ့ဆက်ဆက်တဲ့စကားကစပြောရရင်ဥရုမိသားစုအနေနဲ့ဟိုးအရင်တည်းကဒီနေမျိုးကိုရောက်လာတယ်တဖက်နိုင်ငံရောက်တဲ့အခက်ခဲတွေကြုံမှုတယ် ထို့အတွင်ပဲမိမိဒေသကိုပြန်ဖို့ခက်ခဲနေကြတဲ့လူမျိုးစုအရွေစုကိုကေခဲ့တယ်၊គੁញីခဲ့တယ်။ဥကချမ်းသာလို့မဟုတ်ဘူး။ဥလုံငန်းကိုသဘောကျတဲ့စေရနာရှင်တွေရဲ့ဝိုင်းဝန်းပံ့ပိုးမှုနဲ့ပါ။ဒီလိုနဲ့ဒီချမ်းကြီးလဲဖြစ်လာတယ်ပေါ့။ဥမင်းမျက်ខောင်ပြ ོས་ သည့်စကားများကိုအာလုံးကစိတ်ဝင်တစားနားထောင်နေသလိုအာလုံးနဲ့တွင်အောင်မလီတယောက်ပို့၍စိတ်ဝင်စားနေမိသည်။ဒီလိုနဲ့ဤမျိုးစုနဲ့ဒုက္ခရောက်လာခဲ့သူတွေ လလမ်းမီသလောက်ဒီကနေ့တစဉ်စူပောင်းအားနဲ့နေရက်တွေကိုပြန်ဖို့ပေးခဲ့တယ်။အဲ့ဒီအထဲမှာအခြေခံပညာတတ်တဲ့လူငယ်တွေဆယ်တန်းအောင်ဘွဲ့ရတွေပါလာကြတော့သူတို့အထဲကတချို့လူငယ်တွေဟာဦးရပ rahita လုံငန်းမှာတက်နိုင်သလောက်အချင်းယူပြီးတက်လနှစ်လစသဖြင့်လုံအပ်ပြီးကြရတဲ့ဟုပြောရင်သူကြိုက်သည့်စီကရကိုမိညိဖွားနေပြန်သည်။သူတို့ကဘယ်လိုလုံငန်းတွေမှာလုံအပ်ပြီးကြတဲ့လေဆရာကြီးခမယ ဘလိုလူမျိုးတွေများပါတယ်နောက်ပြီးမိန်းကလေးတွေရောပါပါသလားဟုအောင်မလီကအိုးမင်းမြက်ခေါင်စကားဖြတ်ထားစဉ်မေးလိုက်သည်အိုးမင်းမြက်ခေါင်ကအလုတ်တွေကတော့စုံတာပေါ့ငါတို့ရမိန်းကလေးတွေလဲပါတယ်လေအထူးသဖြင့်တော့စာတင်ပေးတာအတေကာပေါ့ဟုပြောလိုက်သည်။ဋိတ်စိတ်ငြိမ့်သက်နေသောဝဉ္ချင်တွင်ကလေးသင်ငယ်များမတွေးမိသည်ဖြင့်အလုံးကဟုတ်ကြည့်သည်ကြည့်အကြေခန့်နေကြသည်အိုးမင်းမြက်ခေါင်ကတစ်ချက်ပြုံးလိုက်ရင်းစာတင်နေဆိုလို့အံ့ဩသွားသည်လား လာကြတီရှူတွေကဟိုးဘတောင်ကမူလေးဆက်သွာကြရအောင်လိုက်ပြန်ပြီမယ်ဒါမှသဘောပေါက်မယ်ဟုပြောရင်ထိုင်ရာမှထလိုက်သည်ထို့နောက်စန်းချောင်းကြီးကတက်သွင်းသွင်းစီးစင်းနေသောရှိုးကလေးကိုဖြတ်လာခဲ့ကြသည်တီရှူကစပယ်ကြီးရှိုးလိုအမများကခေါ်ကြတာပဲစပယ်ကြီးမူရီရှိတဲ့နေရာတဲ့အောက်ဖက်နေနေရောက်သွားတာနဲ့ရွှေလီမြစ်ရောက်သွားတယ်တီရှူရဲ့အထက်မှာလာဆန်းလို့ခေါ်တဲ့ကြောက်ဆောင်တန်းရှိတယ် တဖက်ကတောင်ကုန်းအခုစေတီတော်ကြီးတဆူတည်ထားတဲ့တောင်ကုန်းဟာကောင်းဟော်ခန်းတောင်လို့ခေါ်ပြန်ကောင်းဟော်ခန်းတောင်ဆိုတာမိုးပြည်ကြီးရဲ့ရှမ်းမင်းဆက်နန်း site ထူသွွားတဲ့သမိုင်းဝင်နေရာဟောင်းဖြစ်တယ်လို့သမိုင်းမှတ်တမ်းရှိတယ်။မူဆယ်မြို့ချမ်းသာပြီနဲ့ရင်းချေမှုအဖွဲစီစဉ်ထုံးဝေးတဲ့သမိုင်းမှတ်တမ်းစာအုပ်မှာလေ့လာနိုင်တယ်။ဟိုးအမှလမ်းမြင်နေရတဲ့စေတီနဲ့တောင်ကုန်းပေါ့ အဲ့ဒီနေရာကနေလေခွင်းတွေကြော်ပြင်းရင်သမိုင်းဝင်တကိုချီစီတီတော့တဆူလှန့်ဖို့မြင့်နိုင်တယ်။မောပြီကြီးရဲ့မင်းဆက်တွေဆုတ်ဆန်ခဲ့တဲ့ရွှေလီမြို့ဝမ်းချက်မှာခိုဆုံးခိုဖူးဆိုတဲ့ရေမြုပ်တရားတစဉ်ရှိခဲ့ပူတယ်လို့လည်းအဲ့ဒီသမိုင်းမှတ်တမ်းမှာဖော်ပြထားတယ်။တိရောက်တော့ဘ ഹു တုဒပြော်ပြတာပါ။စားအုပ်လည်းဥမာရှိတယ်။စိတ်ဝင်စားရင်လေ့လာနိုင်ပါတယ်။ဥမင်းမြတ်ခေါင်ကရွှေလီမြစ်တစ်ဖက်ကမ်းရှိဇေတီနှင့်တောင်ကုန်းကိုလက်ညှိုးထိုးပြရင် စာပေသမပီပီဘ हु တုတ္တဖြစ်ဖွယ်ရာများပြပြနေသည်ထိုအချိန်တွင်စောင်းမုတ်အသေးလေးမှစီဝါနှင့်အတူပေါ်ထွက်လာသည့်စာဥ်တချင်းသင်္ထံကိုကြားလိုက်ရပြီးတောင်ကုန်းလေးပေါ်သို့ရောက်လာသည်ဟော့ဖေကြီးလာရေအမျိုးသမီးတစ်ယောက်ကပြောလိုက်သည်နှင့်ဘေးဝဲယာတချို့အိမ်လေးများမှလူတို့ချို့ထွက်လာကြပြီးအူမင်းမျက်ခောင့်ကိုနှုတ်ဆက်နေကြသည်သူတို့ဝတ်ပုံစားပုံအသွါအလာအနိဋ္ဌိုင်းအခြေအနေများကိုကြည့်ရင်ဥသိဟန်က ဟာဆရာကြီးကဒီလိုလဲစောင်းလျှောက်ထတာကိုသဘောပေါက်သွားပြီလားကိုသိဟန်ငါတို့တို့လည်းသဘောပေါက်မှာပေါ့သူတို့တွေအလုံးဟာအရင်ကပြောင်းကျင်းနေတဲ့အိမ်တော်စုတွေလို့ပေါ့ဟိုကနဲ့ထုပ်ဒီကနဲ့ထုပ်နဲ့အတိတ်တကြမရှိကြဘူးလေအဲ့အရာတွေမြင်ရတော့ဥကိုကူညီပေးတဲ့အလှရှင်တွေနဲ့အတူဒီမျိုးကတာဝန်ရှိသူလူကြီးတယောက်ကိုတင်ပြပြီးဒီလူနေရာလေးဖြစ်လာအောင်ဖန်တီးလိုက်တာပါဥမင်းမြတ်ကအကြောင်းစကားပြောရင်အေးစုလီမ ्यास ီတို့လိုက်ပြနေသည် အိမ်လေးများမှာတစ်တန်းသွမိုးထရန်ကများဖြင့်တည်တည်တက်တက်တစ်လွင်လပ်ပါနေသည်အဲ့ဒီလိုဖြစ်လာအောင်သူတို့ကိုဟိုလိုလှှရှားနေတဲ့ဘဝကနေပိုပြတောင်းစားနေတဲ့ဘဝကနေချက်ချင်းရဒါမှမဟုတ်ဟိုဟာလို့ဒီဟာလို့ဆိုပြီးချက်ချင်းပြောင်းလို့မရဘူးဆိုတာအလုံးသိကြတာပဲဒါကြောင့်အခုလိုသူတို့ကိုစနစ်တကျနေရာပေးဆွေးနှင်းပညာပေးနောက်စာသင်ပြင်းရယ်ဥလှုပ်နေတဲ့လုပ်ငန်းတွေဖြစ်တဲ့ ပပပကြီးရုတ်ထုန်လုပ်ငန်းတွေမှာစိတ်ဝင်စားအောင်လှုပ်ယူပြီးတဖြည်းဖြည်းပြောင်းလဲလာအောင်လှုပ်နေတာလေအောင်မြင်သင်းသလောက်အောင်မြင်လာပါပြီ။တချို့ဆိုရင်သူတို့မိသားစုတွေကကလေးတွေစေတန်းအောင်ကြတာတော့များလာပါပြီ။အဲ့ဒီလိုဖြစ်ဖို့အတွက်ဦးစီကိုဒုက္ခရောက်လာကြလို့ခဏရောက်လာကြတဲ့သူတွေလည်းတချို့မိန်းကလေးတွေနဲ့နဲ့ချီပြီးဆေးအမတွေအဖြစ်လှူအပ်ပေးသွားခဲ့မှုတွေဟုံးမျက်ကောင်ကပြောရင်ရျက်လိုက်ကစီးကရက်တစ်လိပ်ထုတ်တောင်းနေသည်တီ ပေါမာလီကဆရာကြီးစီရောက်လာတဲ့မိန်းကလေးတွေထဲမှာသူကိုယ်သူဇာလီလို့ခေါ်ပြီး나မည်ရင်းကစဆာရမဲလို့ခေါ်တဲ့မိန်းကလေးတယောက်များမပါဘူးလားဆရာကြီးဟုအတော်တကြီးမေးလိုက်လျင်အမှန်တိုင်းပြောရရင်တော့ဆရာကြီးပဲမမီးပါမလဲကွယ်ဒါပေမဲ့ဒီမှာစာသင်ပေးထားတဲ့ကလေးမလေးတွေထဲမှာတော့မပါတာတည်ကြတယ်ဟုပြောလိုက်လို့ဦးသိဟန်ကဆရာမမျက်ခုံးအအနေနဲ့အခုလိုစောင့်ရှောက်ပေးထားတာကောင်းတာပေါ့ဗျာ ဦးမင်းမြတ်ခေါင်လိုတဦးတစ်ယောက်ကလည်းအမ ్యా ကစိတ်ဝင်စားပြီးဒီလိုနည်းနဲ့ပန်ပိုးဆောင်ရွက်ပေးကြရင်ဒီလိုအခြေအနေမျိုးတွေတိုးတက်လာမှာပေါ့ဟုပြောလိုက်တယ်။ဦးမင်းမြတ်ခေါင်ကဒီလိုအခြေကြနေထိုင်ပြီးနေတဲ့အကျိုးကတော့သူတို့ဟာတည်ကြာမဟုတ်တော့ဘူး။အရာရာအတူတူဖြစ်တည်ဆိုတဲ့အသည့်ဟာအထူးသဖြင့်ကလေးလူငယ်တွေမှာခံယူလာတတ်တဲ့တချို့ဟာမိဘတွေနဲ့အတူတူလိုက်တောင်းဖို့ညှင်းဆန်းတာတွေ့ရပြီးကျွန်တော်စီမှရှိတဲ့အလုတ်ကိုတောင်းပြီးလောက်ကြတယ်ဗျ။ ရှုံကိုလောက်စလုံးလုံတက်တဲ့အဆင်ရှိအောင်ကျွန်တော်စီစဉ်ထားတဲ့အလုပ်တွေကအံဝင်ခွင်ကျဖြစ်နေတော့သူတို့အတွက်လည်းအဆင်ပြေကျွန်တော်အတွက်လည်းအဆင်ပြေပေါ့ဗျာကဲအဲ့ဒီအလုပ်လုပ်တဲ့နေရာလေးလိုက်ကြည့်ပါအောင်တို့ဖြင့်သူတို့ဖွဲ့သည့်ဦးမင်းမြတ်ခေါင်ခေါဆောင်ရသည်လိုက်ခေကြရင် channel တွင်ဗပုထုနေသည်သူများပကြိစွဲနေသည်သူများမြမမှုလက်ရအဆောက်အအုံလေးတစ်ခုစောက်နေသည်သူများပန်းရောင်စုံပွင့်နေသည့်စိုက်ခင်းအတွင်အလုပ်လုပ်နေသည်သူများအပြင် အစောက်အအုံလေးတစ်ခုတွင်ဆက်ချုပ်နေသောအမျိုးသမီးလေးနှစ်ဦးပင်တွေ့ရသည်သူတို့အလုံးဟာကျွန်တော်ပြောတဲ့မိသားစုဝင်နေကြီးပါပဲကလေးတွေကတော့သူ့အတန်းနဲ့သူနှိဆက်ရအကြောင်းတွေမှာထားပေးပါတယ်ကြောင်းပရက်တွေနဲ့ကြောင်းအရက်တွေမှာဒီကဆရာမလေးတစ်ယောက်နဲ့သူတို့အထေကအကြီးလေးတွေကစာသင်ပေးပါတယ်ဒီနေ့တော့အဲ့ဒီကလေးတွေရင်ချေးလိမ့်မှာတန်တန်းတွားနေကြပါတယ်သို့ဖြင့်ဦးမင်းမြတ်ခေါင်ကသူ့ချန်အတွင်လိုက်လံပြသခဲ့ရာ ပပူရုပ်မျိ ब ब ုးစုံထုလုပ်ထားသောတဲနေရာတွင်ရပ်ပြီးဒီပပူရုပ်တွေကိုကျွန်တော်ရှွတ်တို့ပလတ်စတာတို့မြေမုံုံးနဲ့ပုံဖော်ခဲ့တာဗျရှွတ်ကနေငွေရအောင်လုပ်နေတာဒါကြောင့်မြေရှိရေရှိရင်အလုတ်ရှိတယ်ဆိုတဲ့စကားကျွန်တော်ဘွားနဲ့ကျွန်တော်အတိတ်ပဲပြောပြီးအယံသဘောချနေတာဗျဟူသူ့ခွန်ယူချက်ကိုပြပြတယ်လို့အလုံးကခေါင်းတငိမ့်ငိမ့်ဖြင့်နားထောင်နေကြသည်အဲဒါကြောင့်ငတ်တူတို့ပေလူအခက်အခဲပဲဖြစ်ဖြစ်အလုံးမဲအကင်မဲဖြစ်ဖြစ် အစင်မပြေတာပဲဖြစ်ဖြစ်ဆရာကြီးစီကိုလာနိုင်တယ်အလောက်ဆိုတာမရှိမဖြစ်စီရဘူးချမ်းအဝင်မှာတွေ့ခဲ့တဲ့ချိုင်းတောင်းတဲ့တငငေဟာမင်းတို့လူဆိုင်ကယ်ကလေးသမားဘဝကနေမိုးရစ်စေချောက်ဒုက္ခိတဘဝရောက်ခဲ့တာလေအခု तू ပချီကောင်းကောင်းဆွဲတဲ့နေပြင်းအဲ့ဒီဂိတ်တဲလေးဟာ तू ပချီဆွဲတဲ့နေရာပေါ့တို့ဖြင့်အောင်မလီတို့အဖွဲဂိတ်ဝဘတ်သူရောက်လာပြီးထို့လူငယ်နဲ့စကားပြောဖြစ်သည် ကျွန်တော်ကရဲမြင့်မှာမုံရွာနေကပါအဆာကတော့တောင်တက်လို့ကောင်းအောင်စိုင်ကင်မောင်းလို့ကောင်းအောင်ဆိုပြီးရည်ရွယ်ချက်နဲ့စတင်အသုံးပြုခဲ့တာပေါ့ဒါကိုကျွန်တော်တို့ခေါဆောင်ကမူရစ်စေဝသုံးတာလုံးဝမကြိုက်တော့ထုတ်ပယ်ခန်းရတာကျွန်တော်စိတ်ကြွစိတ်အရှိန်နဲ့အယံမောင်းအယမ်းချောင်ပြီးဝင်းဒိုးတွေတင်ထားတဲ့စိုင်ကင်နဲ့တောင်ပေါ်ကကြားခဲ့လို့ဒီလိုဖြစ်တာပါဗျာဟုတ်ကိုရဲမြင့်ကသူ့အကြောင်းပြောပြတယ်လို့အောင်မာလီကကိုရဲမြင့်အဖွဲ့ခေါဆောင်ကဘယ်သူလဲဗျာ ကျွန်တော်ဆရာကကိုထွန်းမြိုင်ဆိုတဲ့လူပျိုကြီးပါဆိုင်ကေလောကမှာမတည်သူမရှိပါဘူးဗျာဗျာအောင်မာလီတို့လူစုပါစက်အဟောင်းသားဖြစ်သွားကြသည်ဟုတ်တယ်ဗျကျွန်တော်ကကိုထွန်းမြိုင်ရဲ့တပည့်အရင်မှာဒါပေမဲ့ကျွန်တော်ဆရာမကြိုက်တဲ့မွေးရစီဝါသုံးပြီလို့အဖွဲ့တွေကထွက်ခေရတာဒါနဲ့ဒီကအကိုတွေကကိုထွန်းမြိုင်ကိုတီလိုလာဟုကိုရဲ့မြင်းကအောင်မာလီတို့ကိုကြည်ရင်မေးနေသည်တိတာပေါ့ဗျာတိုံနေမှာမဟုတ်ဘူး ကျွန်တော်တို့လေကိုထုံမြိုင်အဖွဲကားပါဆရာကကျွန်တော်တို့အားလုံးကိုအမေးဆုံးမခဲ့တာလေဒီကကိုလူလူပါပဲဟုဖြေရန်အောင်မာလီကသူတို့အဖွဲနဲ့ကိုထုံမြိုင်အကြောင်းအချင်းချင်းပြောပြလိုက်သည်အင်းကျွန်တော်လေဆရာစကားနားမထောင်ခဲ့လို့အခုလိုဒုက္ခိတဘဝရောက်ရတယ်ဆိုပါတော့ဗျာဒါနဲ့ဒီကအဖေကြီးဆရာမင်းမြတ်ခေါင်စီရောက်ပြီးအခုလိုရက်တည်နေနိုင်တာဟုပြောနေတယ်လို့ဦးမင်းမြတ်ခေါင်ကကဲမောင်မာလီတို့အဖွဲ စေယရဲ့ဂိယုနာမေအကြောင်းဒီလောက်ဆိုရင်ပုံပေါ်တော့ပါပြီ။အားလုံးကိုလည်းဖိတ်ခေါ်ပါတယ်။ငါတူတို့အလုကလမ်းပေါ်မှာလှုပ်ရှားနေရတဲ့သူတွေဆိုတော့အလုနာတဲ့အချိန်လေးမှာစေယကေဟာကိုလာပါ၊တဲပါ၊နားပါ။နောက်ပြီးစိတ်ဝင်စားတဲ့ကဏ္ဍတွေမှာပါဝင်ဆောင်ရွက်ပါ၊ထာဝရတကားဖွင့်ထားတယ်။စေယအကြောင်းလည်းဥသိဟံကိုအသေးစိတ်မေးကြည့်ပါ။ဒါဆိုငါတူတို့ဒီကိုဝင်ထွက်ခြင်းနဲ့စိတ်တွေပိုပြီးဖြစ်လာမှာ။ ဟုတ်ကဲ့ပါဆရာကျွန်တော်တို့ခုလိုဖိတ်ခေါ်တာအယံဝန်တာပါဗျအားလေကူပါတယ်နောက်ပြီးဆရာရဲ့ပရာဟိတလုပ်ငန်းတွေမှာရသလောက်အချိန်မှကူညီပါမယ်လာခဲ့ပါမယ်ဗျာအောင်မာလီကလှိုက်လှိုက်လှဲလှဲပြောလိုက်သလိုအောင်မာလီတို့တပည့်သားလုံးကဦးမင်းမြတ်ခေါင်ကိုခေါင်းငိမ်ပြလိုက်သည်ဦးမင်းမြတ်ခေါင်ကအားလုံးကိုပြုံးပြနှုတ်ဆက်ရင်းအားလုံးသွားလန်းသာလို့လာလန်းဖြောင်းကြပါစေဂယုဏမည်တစ်ခါနှင်းမိစေတနာအရင်သိမြတ်ပါဘာထိုစဉ် မေင်္ဂလာပါညီညီညာညာနှုတ်ဆက်တယ်လေးများကြားလိုက်ရသည်သူတို့အားလုံးလှန့်ချလိုက်တော့ခြံဝသို့ဝင်လာတော့အရွယ်ဆုံးကလေး5ယောက်ခန့်ကိုတွေ့လိုက်ရသည်အားလုံးမျက်နှာလေးများရှင်လန်းတက်ကြွနေပြီးလက်အုပ်လေးများချီကာသူတို့အနီးမှဖြတ်သွားကြသည်ဒီကလေးများသည့်ဂိယုနာမေဤရှင်ကွင်းအတွင်ရောက်ခဲ့ပြီးလမ်းကြိုလမ်းချလမ်းပေါ်ရောက်ခဲ့သည့်ဘဝများမှလွတ်မြောက်လာသူလေးများပင် သို့ဖြင့်ဂိ यु နာမေနှင့်အိုမင်းမြတ်ခေါင်ကိုနှုတ်ဆက်၍သူတို့ပြန်လာခဲ့ကြလေသည်သူတို့၏ရှင်ထဲတွင်ဂိ यु နာမေဤမေတ္တာတရားများပါခဲ့ကြလေပြီးထို့အတူအောင်မလီတယောက်မှလည်းရသည့်အချိန်လေးများတွင်ဂိ यु နာမေတို့လာရောက်ကူညီရန်ဆုံဖြတ်လိုက်မိသည်အောင်မလီရေမင်းကိုအခုပြောစရာတခုရှိသေးတယ်အကူကြီးတောင်းတယ်လို့ဖြစ်မှလည်းစိုးမိတယ်ကွာ ပါမင်းလေကိုဆိုင်ထွတ်မြတ်ရဲ့ပြောပါခင်ဗျကျွန်တော်ပါအကူညီပေးရမှာလေဒီလိုကွာမင်းလေဟိုမူဆက်သွားနေတဲ့၄၅၀ရဲ့အတွင်းအကူလည်းရောက်မှရွာကိုတွားခဲ့ရတယ်အเจ้าကတော့မင်းလေတည်တင်တဲ့လောက်တိမာပါအကူရောက်မှအဖေနေမကောင်းတာလေအခုသူဆုံးသွားပြီ။အိုးဟုတ်လားကိုဆိုင်ထွတ်မြတ်ဟုတ်တယ်ကွာအကူရောက်မှရွာမှာတွားပြနေရမယ်အကူရောက်မှကပဲဦးစီးပြီးလဲတွေရွာတွေလောက်နေတာလေ အကူအမေကြီးအခက်အခဲရှိသွားပြီတာသမီးကလည်းအကူဇနီးတယောက်ထဲဆိုတော့အကူပြောင်းနေမှာဖြစ်တော့မင်းအဲ့လားငါညီအနေနဲ့အကူဒီမှာဦးစီးလုပ်ပေးနေတဲ့အဖေတို့လေယာရီကဒီနှစ်အကူဟိုကိုပြောင်းသွားရင်အခက်အခဲရှိသွားမှာကွာအဲ့လားကိုဆိုင်ထုံးမြတ်ကပြောရင်သူစကားကိုဖျက်ကအောင်မလီကိုជីနေသည်ကျွန်တော်သဘောပေါက်ပါတယ်ကိုဆိုင်ထုံးမြတ်ရာအကူတို့မိသားစုဟာကျွန်တော်အတော့အသက်သခင်ခြေသူရှင်ဖြစ်တယ်လို့ အခုအချိန်ထိကျွန်တော်ဒုက္ခရောက်နေတဲ့အချိန်မှာကူညီခဲ့ကြတာပဲလေအလောက်ဆိုတာကိုကျွန်တော်ရွာမှာလှောက်ခဲ့ဘူးတာပဲဘာမှအခက်အခဲမရှိပါဘူးကျွဲလေး၊ကြိုင်တတ်တယ်ဆက်လေးမောင်းတတ်ပါတယ်ဟုပြောနေစင်နန်းဆူလေးအနားရောက်လာပြီးကိုအောင်မလေးကိုပြန်ပြီးအခွင့်ရေးချူတယ်လို့ဖြစ်မှဆိုလို့အကိုဆိုင်မျက်ကိုမပြောပါနဲ့လို့တောင်းနန်းဆူကပြောမိသေးတယ်ဘာပဲဖြစ်ဖြစ်ဒီအချိန်နေမှာတော့ โกอมาลีရှိနေရင်တော့ကောင်းပါ့လို့နန်းဆုကအထုံးအာနာတံဖြင့်ပြောနေလျင်အောင်မလီခေါင်းခါလိုက်ရင်အဲ့ဒါတွေမပြောပါနဲ့နန်းဆုရဲ့ကျွန်တော်ကဒီလူအနေထားမျိုးမှမကူညီရင်ကျွန်တော်ဟာစာနာတတ်တဲ့လူတစ်ယောက်မဟုတ်တော့ဘူးလေမူဆေကပြန်လာလာချင်းကျွန်တော်နန်းဆုတို့မိသားစုကိုပြော့ထားမိတဲ့စကားကနန်းဆုတို့အိမ်မှာနေရတာကြလို့ခုနပြောတဲ့ဂိယုနာမကြီးခေဟာမှာနေရင်အလုပ်လုပ်ဖို့ဆုံးဖြတ်ခဲမိတာပါ ဘလုမာမထင်ပါနဲ့အခုလိုချင်ရတော့ကျွန်တော်အ कुंजी ခွင့်ရသွားတဲ့အတွက်ဝမ်းတายရမယ့်လူဟာကျွန်တော်ဖြစ်သွားတာပေါ့ဗျာမဟုတ်ဘူးလားအောင်မာလီကသူ့ရင်ထဲမှာခံစားချက်အတိုင်းပြပြလိုက်သလိုနန်ဆိုတို့မောင်နှမနှစ်ယောက်ကလည်းအောင်မာလီစကားကိုဂအောင်ကြီးမိလျက်သားဖြစ်သွားကြသည်ထိုစဉ်ဦးခန့်စွဲတယောက်ကြွေးကြောင်ဆွဲကခြံထဲဝင်လာသည်ဟေးဒီမောင်နှမတို့ပြစကားကောင်းနေကြတာလေ သူတို့တုံးကိုလမ်းမေးလိုက်လျင်နတ်စုကရှန်စကားဖြင့်သူပါခင်ကိုပြောပြလိုက်သည်အေးတို့တယ်တွေညီအကိုမောင်နှမတွေပဲတအုပ်ကတအုပ်ကညီဆောက်လျှောက်ပေါကွာငါတူပြောစကားပြန်ချရတာဥလေးလေးချေးစုတင်ပါတယ်နော်ဥခဲဆွဲကအာရဝန္တာစွာပြောနေတယ်လို့အောင်မာလီကကျွန်တော်လဲဒီလိုလုပ်ပြရမယ်အခွင့်အရေးကျုံလာတာကြောင့်ဝန္တာပါတဲ့ဥလေးဒါပေမဲ့ဥလေးရဲ့ကျွဲတကောင်လေးနဲ့ထဲမထိုးတတ်ဘူးနော် ကျွန်တော်တို့အောက်ရက်ကနှစ်ကောင်ထွန်ပြွကျွဲတစ်ကောင်ထဝယ်ရမှာနော်ဟုရေစရာပြောလိုက်ရာဥခန်းဆဲကဟာငါတူရကျွဲတစ်ကောင်နဲ့ထဲထိုးတယ်ဆိုတာတို့အစင်လာရိုးရတယ်လေကွဒီလိုထိုးမှအစင်ပြည့်တဲ့လေမီအနေထားတွေဖြစ်ခေတာကိုကအခုတော့လေကျွဲချိုလို့ခေါ်တဲ့ထေါ်လာကြီးတွေအစားဝင်လာပြီလေကွအဲ့ဒီတစ်ကောင်နဲ့မင်းကထဲထိုးပေါကွာမဟုတ်ဘူးလားဟုတ်ပြီဦးလေးရေဒီကောင်ထေါ်လာကြီးကျွဲကြီးကို ကျွန်တော်နိုင်အောင်စီးပါမယ်။အောင်မာလီကလေယာသုံးကွန်းနှောင်းဖြစ်တော့အရက်အခေါ်ကျွဲချူထော်လာကြီးကိုကြည်ရင်ပြောလိုက်သည်။နန်ဆူရုတာအဖတ်ထွေအားလုံးပြုံလျက်ယာသည်ချိန်မှာမူဟူကာလာနေပြမှုနန်ဆူရုအိမ်ကုန်းမှာလှန့်မြင်ရသောလေခွင်းထဲတွင်တောင်ကြေရာသည်လေးမြီအချို့မှာကွန်းနှောင်းကျွဲချူထော်လာကြီးများကျွဲတကောင်ထူစနစ်ဖြင့်ထဲခွဲနေသူတချို့လှန့်တွေ့နေရသည်။ဟိုးအဝေးတောင်ရာကုန်းမြင့်တောင်ခပန်းများစီက မိကိုတွေလှမ်းမြင်နေရသည်ထုံမြင်ခွေးများကိုအနောက်ဘက်ဝင်လုဆက်ဆင်းနေမြင်းကြီးဤအလင်းရောင်ဖြာထိုးနေမှုကြောင့်ပို၍ထင်ရှားစွာမြင်နေရသည်ထို့အတူလေခွင်းတွေတွင်လေဆောက်တဲလေးတို့ချို့တီရှိနေသည်ကောင်းခန့်ရွာဤလေခွင်းပြင်ဤကတင်းများမှအနေအမြင့်အလျားလိုက်အကန့်လေးများဖြင့်ကိုုံတို့မြင်းများပုံပေါ်နေသည်မှာလှပစွာတွေ့နေရသည်ပကြီကားလေးတပွဲဖြစ်နေသည်ဤမြင်းခွေးများကိုကြီကား အောင okay ်မာလီတယောက်ကောက်ခန့်ရွာရင်ရိုးရ délé မြာအမျိုးသားအမျိုးသမီးမခွဲခြားပြိုးနှုတ်ကောက်ဆိုင်နေကြသည်မြင်ငွေများကိုမြင်ရောင်ရင်လာမည်မိုးကံလာကိုသူညှို့မှန်းချိန်နေမီတော့ဤအားဘဝဆိုတာတိုးတက်မှုဆိုတော့ရှာရတာပေါ့ကောင်းပါတယ်ကိုဋွတ်လည်းတီတီတန်းတန်းအလုပ်ရဒေသအတွက်လည်းဖွံ့ဖြိုးဆိုတော့သရွှေဦးထန်းကိန်းပေါ်အီမန်ရဲ့ဟုတ်တယ်ဇေယောနေပြောတယ်လို့ပဲငါလဲခံယူပါတယ် အခုငါတို့အလုတ်ကကိုုံသေးကြီးတွေလိုမယင်းနိုင်တော့ဘာမှဖြစ်ဖြစ်မြောင်မြောင်ဖြစ်မလာဘူးဆိုတာနေလဲသိတာပဲနောက်ပြီးငါလဲဆယ်တန်းအောင်ပြီးကလေးကဝန်ထမ်းလျှောက်ခဲ့ပေမဲ့အချောင်းအမျိုးမျိုးကြောင့်အလုံးမရခဲ့ဘူးအခုဟာကရဖို့များတယ်ခက်မဲ့အရေးအတွက်လဲများတယ်တို့နေတွေမှာကကြောင်းဆရာဆရာမတွေလူအပ်နေသေးတယ်လေဇေယားဦးတေအောင်အိမ်မိုက်စကားကိုနားထောင်ရင်အိမ်မိုက်ဤဘဝတဆိုင်တစ်ပိုင်းအခြေအနေကိုသုံးသပ်နိုင်ပြီကောင်းနိုင်နေမိသည် အခုသူတိーーု့ရောက်နေသည့်အမတော်သေリリーーာမွန်လာဇေဒီတော်တောင်ကုန်းပေါ်မှာလှန့်မြိုကြည့်လိုက်လျင်မြေနေရသောရွှေလီမြစ်ကအမိနိုင်ငံဘက်မှကျေပြန့်သောလေခွင်းကြီးကိုထွေးပိုက်ထားသလိုမြင်နေရသည်။ဟုတ်ပါရဲ့ဣမိုင်အခုပညာရေးစနစ်အရာတော့ပညာရေးဝန်နှန်းတွေထတ်တို့ပြီးလူအပ်တဲ့နေရာတွေမှာဖြစ်စည်းလာနိုင်အောင်စောင်ရွက်နေတာအာရစရာပဲလေ။နောက်ပြီးတောင်ပေါ်ဒေသတွေမှာပိုပြီးလူအပ်ချက်တွေရှိနေတော့ဣမိုင်တို့လူဒေသခံတိုင်းရင်းသားတွေ ပိုပြီးတော့လိုအပ်တယ်လို့ထင်မိတယ်ဟုဇေယဦးကသူ့အမြင်ကိုပြောနေသည်။အီမိုင်ကအနောက်ဖက်တွင်လှမ်းမြင်ရသောလေကွင်းကြီးနှင့်ဇေတီတော်ကုန်း၏အရှေ့ဘက်တောင်နှင်းကြီးများကိုပါမြက်စီဝေ့ချင်ဟုပ်ပါတယ်။အဲ့ဒါလေးတပိုင်းပါလေ။ဟိုးမှာလှမ်းမြင်ရတဲ့တောင်မြင့်မြင့်ကြီးတွေစီမှာအီမိုင်တို့အမေ့ရွာရှိပါတယ်။ဒီဆယ်လက်နှွင့်ပြံမှာတော့အဖေရွာရှိပါတယ်။အီမိုင်အမေကတအောင်းပလောင်အဖေကရှမ်း သူတို့ကမွေးတဲ့တိုင်းရင်သူတယောက်ပါဒါကြောင့်ဒီဒီသအချိုကိုကိုတက်ထားတဲ့ပညာနဲ့အလုတ်အကျွေးပြုခြင်းလို့အခုလိုဆုံးဖြတ်လိုက်တာပါဟာကျူဆူပါတဲ့ဤပိုင်ဝန်တာပါတဲ့ဤမိုင်ဤမိုင်ဆန္ဒပြေဝပါစေလို့ဆုတောင်းပါတယ်ပြေဝပါပါဟဲ့အမတော်စောမွန်လာနန်းနန်းပါလေဤမိုင်မြတ်တာဖို့ဆုတောင်းခဲ့သေးတယ်အဖေတို့အမေတို့မွေးရဲ့မြင်မာအလုတ်ရပါစေလို့ဒါမှဤမိုင်ရည်ရွယ်ချက်ပြေပါ နေလေဒီထက်ဘဝတိုးတက်နိုင်မဲ့လုံငန်းရှာအောင်ပေါ်ဟာဇေယာဦးကအဝေးမှမြင်နေရသောလေခွင်းပြင်ကြီးကိုလှမ်းကြည့်ရင်းတစ်ပင်ချလိုက်ကဟုတ်တော့ဟုတ်ပါရဲ့အိမ်မိုင်ရေငါကတော့အိမ်မိုင်တို့လိုဖွေးလေးမရဘူးစေတမ်းလေးမအောင်ခဲ့ဘူးယွာကထွက်လာတော့ကတော့နှာခက်ဖြစ်ခဲ့တဲ့ကိုယွာကိုဒေတာမစိုက်ပြိုးမြေတွေလေးပြဲ့တယ်လို့ဖြစ်မြစ်သေးချောင်းသေးမှလည်းတာငားရှာပသွားတာရဲ့ဆွေတွေမျိုးတွေမိတွေဖားတွေတည်ကြည်ကြနေဆိုတော့ ရွာမအကြောင်းမျိုးမျိုးကြောင့်မနေချင်တဲ့အချိန်မှာအောင်မာလီကလည်းခေါ်တာနဲ့တငယ်ချင်းကိုကုညီချင်တာတွေကြောင့်ဒီဘက်ကိုတက်လာခဲ့တာပါအခုဒီမှာပါမှမေမေရရမလို့တဲ့တော့ရွာပြန်ပြီးကိုယ်လုံးနေကြအလုပ်တွေပြန်လုပ်မယ်လို့စိတ်ကူးထားတယ်။အခုအချိန်ရွာမလည်းတွေ့တတ်နေပြီလေတို့အဖြစ်ကချောင်းပစ်လို့မြစ်ကိုရှာရေသားများ၍ငားမတွေ့ဆိုတဲ့စကားပုံလိုဖြစ်နေပါပြီဟဲ့ဟုစိတ်မကောင်းစွာပြောနေမိသည်အီမိုင်က ဒီလိုလဲဘယ်ဟုတ်ပါ့မလဲဇေယျာဦးရဲ့လူဆိုတာတော့မျောလင်းချက်နဲ့အသက်ရှင်ချင်ကြရတာမဟုတ်ဘူးလားဇေယျာဦးတို့တက်လာတဲ့အချိန်က나ဂိဒေတာတွေမှာမျောလင်းချက်မဲ့တယ်လို့ဖြစ်နေရတာအီမိုင်းတို့ကြားခဲ့ပူပါတယ်အခုတော့လေဒီအချိန်တွေကြော်လွားနိုင်နေကြတာလေကြားနေရပါတယ်ဘာပဲဖြစ်ဖြစ်ကိုရက်ကိုဒေတာကိုဘယ်မိတ်မှလဲပြောင်းချင်ကြမှာပေါ့အောင်းဝင်းနဲ့အတူမပြောင်းနိုင်တာကလွဲလို့ပေါ်ဟုပြောနေစင်ဟဲ့ဒီနေ့ရောက်ဘာအောင်းဝင်းနဲ့ပြောင်းချမှာလဲဟုပြောရင် သူတို့စကားပြောနေရာအနီးသို့နန်းခမ်းရွှေတို့မိင်္ဂလီတိုက်ရောက်လာသလိုအိုက်ဆန်လေးပါလာသည်ဤမိုင်က"ဩဘာရဲ့မဟုတ်ပါဘူးအောင်မွေးဆိုတာဒီလိုပါ"ပြောရင်းသူမနဲ့ဇေယြဦးတို့ပြောနေသည့်စကားများကိုပြန်ပြောပြလိုက်သည်တို့လည်းအဲ့အရာတွေကြောင့်ဒီလိုကူးချီတန်းချီလှုပ်နေရတဲ့မရေရာမတိကျတဲ့အကြောင်းအဝယ်အလုတ်ကလေးကိုွွန့်ပြီးအမခန့်ချမ်းရှိတဲ့အလုတ်ရှာနေတာကြာပါပြီတင်မယောက်ခင်ဝါပေါင်းကိုဆွသည်လို တချာအနုတ်မဖြစ်သေးခင်ဒါနဲ့နှစ်ပါးသွားနေရအောင်ပါပဲဟုနန်းခန့်ရွှေကပြောလိုက်လျင်ဣမိုင်ကအလိုတော်ခန့်ရွှေကစကားမင်းတက်နေပါလားဥပမာရိပါရီသုံးလို့အဆင်ပြေနေပြီပဲဟုဣမိုင်ကပြောလိုက်လျင်အဆင်ပြေဆိုဆေလံမြူဟောင်းမိုတိုင်ပြေနန်းတော်ကုန်းရောက်နေတဲ့မင်းသမီးလေးလေးနန်းခန့်ရွှေကကနွဲကလေးအားဖြင့်ပြောနေရာအိုက်ဆန်က"ကဲစကားကြီးပဲပြောမနေနဲ့ဩဖရာမပန်းတွေလှူချဖို့မမင်းနဲ့နော်" နောက်ပြီးဇေယျဦးကဒီဝါဆိုလပြည့်နေ့မှာဆေးလက်ရောက်ဘူးတာမြို့ရိုးနေရာတို့ကျောင်းနေရာတို့တစ္ဆာရည်တွင်တို့လိုက်ပြရာအောင်မယ်နော်အခုလိုဒုက္ခလို့ပေါ့ခိုင်းမဲ့တကင္ချင်းတွေစုံကြတော့စုံစုံညင်းညီတွားရအောင်နောက်ဒီလိုစုံဖို့မလွယ်ဘူးဟေအိုက်စံစကားကြောင့်နန်းခန့်ရွှေကပြန်ပြသလဲဖြစ်ဟဲ့နင့်စကားကလည်းမစုံကြတော့မဲ့အတိုင်တော့ဟိုးပြောလိုက်ရဇေယျဦးခေါင်းငိမ့်လိုက်ရင်အိုက်စံပြောတာမှန်တယ်နန်းခန့်ရွှေရဲ့ အခုပဲအီမိုင်ကဆရာမလောက်ဖို့ရှောက်လာတင်ထားပြည်ပြီအခုနာပဲနန်းခတ်ရွှေတောင်ပြောသေးတယ်မဟုတ်လားတိမရခင်ဝါပေါင်ကိုစုသလိုတီချာရေရားတဲ့အလုပ်တွေပြောင်းဖို့တာဆူနေကြပြီလေကျွန်တော်လည်းပါထူလေကျွန်တော်တို့မျိုးဝကျုံပေါ်ပြောင်းဖို့စိတ်ကူးနေပြင်အဲ့ဒီတော့နောက်ကာလမှခွဲကြရမှတီချာတာပေါ့နန်းခတ်ရွှေရေမဟုတ်ဘူးလားအလုံးကဇေယဝုစကားကြောင့်ခិតတမြင်သက်သွားကြသည်ကြဲပါဒါရီနောက်မှပြောကြ အခုဘုရားဖူးပြရင်ဘန်းတွေလှူပြတာနည်းဒီနေ့တနေ့လုံးဘုရားတွေဖူးကြတာဗောအဲ့ဒီတော့နတ်ခမ်းမြို့ကအနော်ရထမင်းကြီး ਨੇ မြေးတော်အလောင်းစီတူမင်းကြီးကောင်းမှုတော့မှန်ခမ်းစီတူတော်ကြီးအထ ị သွားဖူးကြမယ်ပြန်လာလို့အချိန်ရသေးရင်မူဆယ်မြို့ကရွှေသမင်စီတူတော် ਨੇ မြတ်စွာဘုရားရွှေသမင်ဘဝအကျဆားခဲ့ရာရွှေသမင်တောင်တုကိုသွားပြီးဘုရားတွေဖူးကြတည်တာဗောဟူအိုက်ဆန်ကပြောလိုက်လ يه ဇေယဥကအိုက်ဆန်မင်းကလေဘာထူသေးလဲ နန်းခန်းရွှေတော့ပြောတယ်မင်းကပူပြိတော့သမိုင်းတွေနဲ့ချီးပြပြောနေပါလားငါတကယ်ချင်းရဲ့ဒီလောက်မထင်ထားဘူးကွာဟာမင်းကငါကိုထင်သေးတဲ့စကားလားအထင်မသေးနဲ့မောင်ငါဆက်လေမောင်းနေပြီပဲငါထေသအကြောင်းတွေလှိလာထားပါရယ်ကွာနောက်ပြီးဆက်လေမောင်းရင်လေခီးသေးတွေစီကကြားကြားနေရတဲ့စကားရီးကွာလိလာရင် बहु တရဖြစ်တာပေါကွာနားလေထာစမှာတကယ်ချင်းညာအိုက်ဆန်ကလက်မထောင်ပြောနေရင်ဤမိုင်က गे အားလုံးတို့ကြပါလေဆရာကြီးတို့ရယ်အချိန်ရှိတော့ဆေလတ်မာနေရ送သွားရင်အိုက်ဆန်ပြောသလိုနှံခမ်းသွားချစွအတော်အပြန်တနားရီကျော်နှစ်နာရီပေါ့ဟိုးမှာမြို့လေဖရာကြီးကလည်းတကိုယ်ကြီးတယ်ဒုတိယကဘာစစ်မှာဘုံချတာចောင်းတော်ကြီးသားပြတ်သွားတယ်ရုပ်ဘွားတော်ကြီးမထီဘူးရှေးဟောင်းဓပုံကြီးပါပြထလာရှိတယ် गे အခုဖရာဖူးလိုက်ကြစို့အီမန်ဤစကားအစုံသူတို့အားလုံးဆေလတ်ရွာကြီးဤတမိုင်းဝင်နေရများဖရာများဖူးမြော်ကြည့်သည်နဲ့ ဆ ెల မအနောက်တောင်ဘက်ရွယောနန်းခန်းမ hey, no. ျိုးစီတို့စိုက်ကဲကိုစီဖြင့်ထွက်လာကြတော့ဤဟေးဇုံတွဲတွေမထွက်လာသေးဘူးလားငါလာခဲ့ရမလားအလုဆားတော့မယ်နော်လေတဲလေးအနီးကသင်းစုံမှနန်းအီမို့ဤအတန်းချာနန်းစိုးတဲပြန်ထွက်လာရင်အီမို့ဘာရီဩနေတာလဲဒီမှာထမင်းတောင်စားလို့မပြီးသေးဘူးဒီမှာစုံတွဲမဟုတ်ဘူးအလုံး၅ရောက်ရှိတယ်နေမလာခဲ့ဒါမှစုံတွဲသုံးစုံဖြစ်မယ် ပြောရင်နတ်ဆိုးကအောင်မလေးမျက်နှာကိုအာနာဟံနဲ့လန့်ချလိုက်သည်ပြောပါစေနတ်ဆိုးရဲ့အီးမိုးကလည်းပျော့ပျော့နေတတ်လို့ပြောတာပဲဒီမှလူတွေရှိနေတာတိလို့စတာနေမှာပေါ့ဟုအလိုက်သင့်ပြောလိုက်သည်ခမင်းတူစားနေသူဆိုင်းဟန်ရှန်ကဟဲ့နန်းအီးမိုးသူများတွေခမင်းတောင်စားလို့မပြီးသေးဘူးအလုပ်လည်းမစားသေးဘူးဟိုးမှជីပါလားဟိုတဲတွေမှလည်းအလုံးခမင်းတွေစားနေတော့နိးခမင်းဆိုင်မှာပါလို့လိုက်អော်နေတာလား မပါရင်ဒီမှာလာစားဟုပြောလိုက်လျင်နန်းအေးမွေကအမလီထမင်းချိုက်မပါလို့ဩနေတာမဟုတ်ဘူးဟဲ့မိုးမရွာခင်ကလေးကစားပြင်းနန်းစိုးကကိုအောင်မာလီနဲ့ထမင်းတူမစားဘူးတဲ့ဟိုးဘကနန်းမွေဖောင်တို့တဲမှာသွားစားမှာတဲ့ငါ့ကိုပြောထားလို့ဟိုးရွာတောင်းမင်းကငါအမနန်းအေးမွေတို့စုံတွဲတွေမှတ်လို့လှမ်းခေါ်တာပါနင်တို့ကလည်းအိုးမလုံအောင်ပွင့်နေပြန်ပြီနော်မပြောလိုက်ချင်ဘူး မဟုတ်လားကိုအောင်မာလီရဲ့ဟုနန်းအီမူကအခက်တည်တဲ့နဲ့ပြောနေလျင်အောင်မာလီကခေါင်းငြိမ့်လိုက်ရင်ကဲဟုတ်ပါတယ်ဗျာနန်းအီမူပြောတာမှန်ပါတယ်မိုးရွာလိုက်တော့တသူတွေပေတဲဝင်သွားမှမသိတော့ဘူးဗျာနံ့မွေဖောင်တို့ဒီမှာတော့မရှိဘူးလာအခားရီတောက်ရအောင်မတောက်ရင်ဈေးပြားလာစမ်းအောင်မာလီရဲ့ပြောစကားကိုနန်းအီမူကအမ်မလီတို့ဈေးပြားလည်းမစားဘူးဈေးစားလည်းမထားဘူးဈေးပြားစားမယ့်လူကအနာမှလေ ပြ <mile> ောရင်နိုင်အမိုးတယောက်ကတင်းစုံမှပြန်လှည့်သွားသည်အင်းအမိုးကတော့လေသိ့စားတတ်ပြောင်းတတ်တာဗျကေကူအောင်မာလီအခုညက်နေအလုပ်ပြန်စားရင်ခမးနဲ့ကျွန်တော်ကောက်ဝင်ဆိုင်မယ်နန်းစိုးတို့မိန်းကလေးအဖွဲပြိုးနှုတ်ကြနော်စိုင်းဟန်ရှန်းကပြောလိုက်လျင်အောင်မာလီကကိုဟန်ရှန်းကျွန်တော်ကောင်းမဆိုင်တတ်ဘူးဗျပြိုးပေးနှုတ်မေဗျာဟုပြောလိုက်ရာစိုင်းဟန်ရှန်းကကိုအောင်မာလီယာခမးလည်းကျွန်တော်ရွာအနေမကြပါမိမယ်မကြမကြရောက်တာမဟုတ်လား လေဆိုင် chainId ရောက်ဖွူးတယ်မဟုတ်လားခမ ्या တို့တောင်ဝန်ကူကြသေးတယ်လေကျွန်တော်တို့ရွာကတော့လေလုံငန်းခွေမှာဝိုင်းလို့ဝိုင်းကူစနစ်နဲ့ဘိုးစဉ်ဘောင်းဆက်လုပ်ခဲ့တာဗျနောက်ပြီးအဲ့ဒီလိုသူ့လေကိုယ့်လေအလဲကြဝိုင်းဆိုင်ကြပြူကြတဲ့နေရာမှာအမျိုးသားရဲ့အမျိုးသမီးရဲ့မခွဲဘူးဗျောက်ကောက်ဆိုင်ပြူနှုတ်ပြူချအလုံးဝိုင်းလို့ကြတာဗျာဟုဆိုင်းဟန်စံပြောလိုက်တယ်လို့အောင်မလီကအေးဗျာကျွန်တော်ကတော့အမျိုးသားတွေဝိုင်းဆိုင်ကြတာတွေ့တော့ အပြိုသဘောတော့လောက်ပဲထင်နေတာဗျာဟုတ်ပြောလိုက်လျင်ဆိုင်းဟန်ရှန်ကဒီလိုလောက်ကြတာထုံးစံဖြစ်နေပြီဗျာနောက်ခမရတို့မေးတတ်တဲ့ကျွဲဖြစ်ဖြစ်နွားဖြစ်ဖြစ်လေတကောင်ထိုးစနစ်ကထုံးစံလိုဖြစ်ရတာလေမြေပြင်သဘောနဲ့လေဆိုင်တယ်ဟိုးအရင်ကကျွန်တော်တို့တောင်ပေါ်အရက်ကမြေပြန့်နေတယ်လေခွက်တွေကငေတာများတော့တကောင်ထိုးတကောင်ထွန်များတာပေါ့ဗျာအခုတော့လေမြေညှိပြီးလေခွက်တွေကျဲဆက်တွေနဲ့ထွန်ဆိုတော့ပိုပြီးတွင်ကျေလာတာပေါ့ ဒါပေမဲ့ကျွဲတကောင်ထိုးစနစ်ကတော့မြင်နေတဲ့အတိုင်းရှိသေးတော့မေးပြဟုရှင်းပြလိုက်တဲ့ဖြင့်နန်းစိုးကကိုအောင်မလီကြားမှုတလားတော့မသိဘူးနန်းစိုးတို့ဒေတာမှာစုစကားရှိတယ်အတီးပိုးထိုးအိမ်နိုင်မြေမထိုးကျွဲတကောင်ထိုးဆိုတဲ့စကားတောင်ရှိခဲ့ဘူးတဲ့လို့စကားရှိခဲ့တယ်ရှင့်နန်းစိုးကဝန်ပြောလိုက်တဲ့ဖြင့်အောင်မလီကအဲ့ဒီအကြောင်းလေးရှင်းပြပါအောင်ဗျာဟုစိုင်းလန်ရှန်ကိုအောင်မလီကမေးလိုက်သည်စိုင်းဟန်ရှန်ကပြုံးလိုက်ရင် ဟဲလီစာကျိုကအမျိုးမျိုးအရေးပဲပေါ်နေကြတာဗျကျွန်တော်အဘိုးပြောစကားကတော့ရေမြရာဒီဥထုနဲ့ဆိုင်တယ်ဗျကျွန်တော်တို့ရှမ်းပြည်ဒေသဟာရာဒီဥထုမြတာတော့တစ်ဥတစ်ဖူတစ်တီးတွေပေါ်တယ်လို့အဲ့ဒီတစ်ဥတစ်ဖူတစ်တီးတွေစားတတ်တဲ့ပိုးမွားတွေလည်းပောက်ပွားတတ်တယ်လို့အဲ့ဒီပိုးမွားတွေကလည်းအသက်အမျိုးလုံးလုံရင်အေးတဲ့ရာဒီဥထုနဲ့အညီတစ်တီးတွေဝင်အောင်ကြတာပေါ့အဲ့ဒီတော့ပို့ထိုးတယ်ဆိုပါတော့ကိုအောင်မာလီတို့သိတာအောင်ပြောရရင် ဝါပိုးကောင်တွေတစ်သားပိုးတွေမြေတွင်အောင်းကောင်တွေဈေးနေတွေဆိုရောင်းနေတာတွေ့တယ်မဟုတ်လားဟုတ်ကဲ့တွေ့ပါတယ်ဗျအောင်မာလီကဆိုင်းဟန်ရှန်ဤစကားကိုထောက်ခံပြောလိုက်သည်အင်းဟုတ်တယ်အိမ်နိုင်တွင်မထိုးတွင်းမပေါက်ဆိုတာကဒါလည်းမိုးရွာသည့်ဥထု ਨੇ စိုက်နေဗျကျွန်တော်တို့အရက်ကလေးမထမ်းဘူးမိုးလည်းများလွန်းဆိုတော့သမပိုင်းပေါဗျာအဲ့ဒီတော့အသောအအောင်တွေတဲတွေအိမ်တွေစောက်ကြရတဲ့အခါရှင်းလူကြီးတွေက อ่อมเหย้ากะเมียนีรุจ่องเมียรุซอรอไอ้ไหนมันรู้เบ้ออกเฉมาเด้เต๋บี้ซอกจ๋าดาบ๋อบ่ะดีร่อตรินทู้เสียะมะลูบู้บ๋อบ่ะฮ่ากัวช่างอบูเปือดาหมั่นเด้บ่ะจ้วยตะกอนทู้ซอดาเลยขะมยอบูเปือดาเนไกเดตะบาวะจะเด้บ่ะบะหุตุฎะเบ้บิยู้หุออมมาลีก็เปือไลดึลนันซูกะบะหุตุฎะอาจังเปือเยนตะยั่วตะบกซันน่อทู้ดาเปือยะเยนนันซูรุเล่รี่มาชีเด လူသွေးစုတ်တတ်တဲ့ကျွတ်တော်ရွာသားဆိုမကိုက်ဘူးတရွာသားမှကိုက်တာတွေ့တာခေပိုပြိပ ഹു သူတ္တဆုံအောင်အခုလေတဲ့ဆင်းရံကောက်ဆိုင်ရမယ်နော်ခဏလေးမဟုတ်ဘူးအခုညက်ညက်နေလုံးဆိုက်ရမှာနော်ဒါမှကောက်ဆိုင်မှတွေအကြောင်းပိုပြိပ ഹു သူတ္တရမှာဟုပြောလိုက်လျင်အောင်မလီကဟုတ်เถียပြนั้นဆိုပြောတာတွေတဘာဝကြပါတယ်ခဲလေးမိတဲ့အတွေ့အခေါ်တွေပြအမျိုးသားအမျိုးသမီးတာသူညီမြဖြစ်ရဲ့ ဦးလေးတခုအကောင်အထဲဖော်တယ်လို့ပေါ့ဗျာဟုတ်ပြောလိုက်လျင်ဆိုင်းဟန်ရှန်းကကြွကြိုက်တယ်လေအတိတ်ပဲရှိတယ်ဗျာကျွန်တော်တို့ရွာသားစိတ်ဝင်ရင်မကြိုက်တော့ဘူးဗျာမယုံဘူးဆိုပြီးမဆန်းနဲ့ရှင်လိုက်ဗျာဒါကစီလုံးညညရေးနေဆိုင်နေပြတွေးကြည့်အောင်နော်ကဲအလုံးအဖွဲတွေအတွဲတွေတဲတွေတွေကကသိန်းပေါ်တွေကအလဲသေးစင်ဖို့ပြင်နေကြပြီကိုအောင်မာလီလည်းလက်တွေအကောင်အထဲဖော်ဖို့ပြင်နေတော့ခမည်းကသူ့ကြွမကြိုက်ပါဘူးဗျာတော်ကြာနိုင်အီးမိုးဝင်ရောက်လာပြီး စုံရဲတွေပွဲထွက်ခိုင်းနေဦးမယ်ပြူ။ဟားတိုက်ရရင်တဲအတွဲမှထွက်သွားသည်။သူတို့တဲအတွဲရှိနေသူအားလုံးကရဲရဲမောမောဖြင့်မိုးကရွေခမောက်တွေယူပြီးလေထဲဆင်းရန်ပြင်ဆင်နေကြသည်။အောင်မာလီနှင့်နန်ဆူတို့နှစ်ဦးသားမှာတော့ဆိုင်းဟန်ရှန်ဤစကားကြောင့်တဝဥ်မြန်နာတဝဥ်ပြိုင်းသူជីမီလီယတ်သာဖြစ်သွားသည်လို့နန်ဆူဤမျက်နှာပြင်မှာပအို့နီနီလေးမှလည်းပို၍နှင်းစီအောင်တန်းသွားတော်၏။ ဆီယမလေးမကြခင်ပြန်လာပါတော့အ누တို့စောင့်နေမယ်ဆီယမလေးခင်သစ်လင်ဤဘေးဝဲရာတွင်အ누တို့ကြာနေအပါအဝင်နတ်ခေါင်ရွာမှအမျိုးသမီးကြီးငယ်များမျိုးနားမသားမယာဖြင့်ရှိနေကြသည်အ누တို့ရဲ့တမိဒါကြောင့်ဒီအလုပ်ကိုမလျှောက်ချင်တာပါအားလုံးကိုတန်ရုံးစင်မဖြတ်နိုင်ဘူးဆိုတာသိပါတယ်ကျမရဲ့ဘဝသက်ကိုမွေးဖွားခဲ့တဲ့ဒီရွာလေးကိုကျမမခွဲချင်ဘူးထွန်းနေထွတ်မသွားချင်ဘူး ဒါကြောင့်ကျမညည်းမှတည်တဲ့ဟူဆရာမလေးခင်သဲ့လွင်ကပြောလိုက်သလိုအနုတို့ချာနန်ကဒီလိုလဲဘယ်ဟုတ်ပါမလဲဆရာမလေးရဲနန်းခေါင်ရွာတကြီးနယ်လူကြီးတွေအလုံးကဆရာမလေးကိုတကယ်အစိုးရဝန်ထမ်းဆရာမလေးဖြစ်စီခြင်းလို့ဝိုင်းပြီးတိုက်တွန်းကြတာလေဆရာမလေးတိတ်ထဖို့ပြီးကောင်းစေခြင်းလို့ပါအနုတို့ကိုရွာလူကြီးတွေကလည်းဆရာမလေးစိတ်မကောင်းအောင်မပြောဘဲလှမာထားပါတယ်ဒါပေမဲ့တကယ်တမ်းကြာတော့ ဒေါ်ချာနန်ကပြောရင်ဝန်းနေလာပြီးမျက်ရည်တွေကျလာသည်အ누ရဲ့မငူပါနဲ့ဟိုးမှရက်ချည်နေကြတဲ့သားလေးတွေသမီးလေးတွေပုတ်ပြီးစိတ်မကောင်းဖြစ်ပါမင်းဒီကလေးတွေဟာကျွန်မဘွားရဲ့စေလေးလေးတွေပါတို့တို့ကြောင့်ကျွန်မပျော်ရွှင်မှုစိတ်ချမ်းသာမှုတွေရခဲ့ရတယ်လို့တို့တို့လေးတွေကိုလည်းအတက်နိုင်ဆုံးအကောင်းဆုံးတွေဖြစ်အောင်ကျွန်မကြိုးစားခဲ့ပါတယ်တို့ရဲ့မတူညီတဲ့စကားသံလေးတွေပြောဟန်လေးတွေဟာကျွန်မအတွက်အဖိုးမဖြတ်နိုင်တဲ့ ရှောင်ပြန်မြတ်တလေးတွေပါရှင်သူတို့နောက်ထပ်စိမ်မကောင်းမဖြစ်အောင်အ누တို့ကျမတို့ထိန်ကြရအောင်နော်ဆီယာမာလီခင်သဲ့လင်ကတော်ချာနန်းမျက်နှာမှာမျက်ရည်များကိုကြည့်ရင်တလုံးချံပြောနေသည်ဆီယာမာလီခင်သဲ့လင်တို့စကားပြောနေရာမနီမဝဲမှာစဝိုင်းထရန်ရက်ကြည့်နေသည်ចောင်းသားចောင်းသူလေးများမှာမလှုံမရှက်လက်ပိုက်ကြည့်နေကြသည်သူတို့ချစ်တော့ဆီယာမာလီသူတို့နဲ့ခွဲခွာသွားမိဟုနားလေထားသဖြင့် သူတို့ဤမျက်နှာတွင်မျက်ရည်စား၍စီးကြနေသလိုတချို့ကငုံမဲမဲအ누ရေသူတို့လူတွေအလုံးနားလေအောင်ပြောပြပါမင်းတို့ဆရာမလေဟိုးအဝေကြီးကလာတာဟိုးအဝေကြီးကိုခနာထွက်သွားပြီဟိုးအဝေကြီးကပြန်လာမကြဘူးလို့ပြောပြပါအ누ရေကြောင်တာကြောင်သူလေများမှာတချို့ကပြောသည့်စကားအတိတ်ပဲကိုတီးတီးခြားခြားမတိကြမြီကိုဆို၍ခင်သက်လွင်ကအ누တို့ဂျာနန်ကိုအပြောခိုင်းရခြင်းဖြစ်သည် အနုထ ෝජ ာနန်ကလည်းကလေးများသူတို့နှစ်သက်ဆိုင်သောဘာသာစကားများဖြင့်ပြပြနေသည့်ဆရာမလေးခင်သဲ့လွင်ကလာမဲလေးဟုချစ်စနိုးခေါ်သည့်အယက်ရှိရှိသွက်သွက်မင်းကလေးကလည်းဒါဆိုဆရာမဟိုးဝေကြီးကသမီးတို့ရွာကိုပြန်လာမှာပေါ့နော်သမီးတို့ကိုညာမသွားပါနဲ့နော်ဆရာမတကယ်ပြန်လာမေဆိုရင်သမီးတို့နှတ်ခေါင်တော်မကစည်းစင်းနေတဲ့ဟိုးရီစီချောင်းကရေကိုတောက်သွားရမယ်နော်ဟုရွာလေးဖြက်စီလာတော့တောင်ချီရီစီချောင်းကိုလက်ညှိုးထိုးပြရင်း ငိုမဲမဲဖြင့်ပြောနေရန်တမီးရဲ့ဘာတွေပြောနေတာလဲဒီရဲ့စီချောင်းကရွာတဲ့ဖြက်စီလာတဲ့ရေစီချောင်းတမီးရဲ့နောက်ပြီးမိုးတွင်ဆိုတော့ခြေကမကောင်းဘူးလေဒီနေရာမှာခြေကမတောက်ရဘူးလေဆီယာမာလီတကယ်ပြန်လာမှာပါဆီယာမာလီသွားကလည်းစိတ်မကောင်းဖြစ်နေပါမေကွယ်ဟုဒေါ်ကြာနန်ကချော့မော့ပြောနေရန်ဆီယာမာလီခင်သက်လွယ်ကနာမင်းလေးကိုကြည့်ရန်အတက်နိုင်ဆုံးပြုံးပြက ကဲပါအ누ရဲ့သူတို့ရုံအောင်တမိဒီချောင်းကြီးဘလောက်ပဲနောက်ပါစေရေကိုတောက်ပြပါမယ်သူတို့ကသူတို့နတ်ခေါင်ရွာလေးကိုရောက်ရင်နတ်ခေါင်ရွာလေးဖျက်ဆီးနေတဲ့ရေကိုတောက်မှတသွေးတဲ့တသားတဲ့ဆိုတဲ့စကားကိုကြားပူးထာကြတာလေအဲ့ဒါသမိကလည်းသူတို့ကိုနတ်ခေါင်ရွာလေးကရေကိုတခါတော့နတ်ခေါင်စေခါရောက်လို့အလုံးပြောစကားတွေနဲ့မကြကနာပြောထာတယ်အ누ရဲ့အဲ့ဒီတော့တမိမသွွားကန် သူတို့ရှိမှသမိဒီရီကိုတောက်သွားပါမယ်တကယ်လဲနတ်ခေါင်ကိုသမိရအောင်ပြန်လာခဲ့ပါမယ်အနုရယ်သုံးနေအတွင်းဒီကလေးတွေနဲ့မူချဆရာမလေးတစ်ပွဲစကားတင်ပေးစာတင်ပေးအကတင်ပေးပုံတို့ပစပြောဖြင့်တရွာလုံးကလေးတွေနဲ့နေခဲ့သောခင်သဲ့လွင်တရွာလုံးကရွာသားတွေနဲ့မိသားစုလိုနေထိုင်ခဲ့သည့်ခင်သဲ့လွင်ထို့အတူတခုသေးသောရွာចောင်းလေးတွင်လည်းဝဏ္ဏဆရာမနှစ်ဦးနဲ့အတူအကူတင်ပေးနေသည့်ခင်သဲ့လွင် စေလနာအပြည့်ထား၍ရွာနှင့်အနီးကပ်ဆုံးနေခဲ့သည့်ခင်သက်လွင်ဒီအကြောင်းများကိုရွာလူကြီးများမှတဆန့်မြို့နယ်ပညာရေးမှူးကတည်ပြအခါအခွင့်သင့်၍ပညာရေးနေသာဝန်းဆရာမလေးဖြစ်စေရန်အလုံးကတိုက်တွန်းမှုဖြင့်ဝင်ပြေခဲ့ရသောဆရာမလေးခင်သက်လွင်နေသာဝန်းလက္ခဏာဝန်းဖြစ်လျင်ဒီလူဖြစ်မည်ဆိုသည်ဖြင့်ဆရာမလေးမဖြစ်ခြင်းကသို့သောမိဘရေလူဖြစ်နေသည့်အ누တ္တဇာနန်တို့မိသားစုအပြင် ရွာလူကြီးများအလုံးစံနာစေတနာစကားများကိုနားထောင်ကသူအလို့ရှောက်ခဲ့သည်အယိချင်းစစ်စာမေးပွဲဖြေခဲ့သည်အခုတော့ဆ iam မလေးတစ်ပြင်းတစ်ချက်ချလိုက်ရင်ရွာပြည်မှရွာလေးတို့ရစ်ခွေစီစင်းနေသည့်နတ်ခေါင်ရွာရင်ခွေ၎င်းရေစီချောင်းလေးတရွာလုံးဤမြတာစေတနာစူပေါင်းညီညာမှုတိုင်းရင်သားပေါင်းစုံတို့ဤပုံရိပ်တို့စူးစည်းထင်ဟရာဒီရေစီမြောင်းကလေးချောင်းကလေးနတ်ခေါင်ရွာလေးဤအသက်သွေးကြောတပွေ ရွာလေမြောင်းကလေးဒီမြောင်းကလေးကိုကြည့်ရင်ဆ ਿਆ မာခင်သဲ့လင်ရှေတို့ခြေတလန်းချင်းတူးသွားနေပြီရွာလေရီတခါတော့နတ်ခေါင်ရွာစေကရောက်ပါစေသူတို့လေးတွေအလုံးနဲ့ပြန်စုံမရပါစေဟုစိတ်แทဲ့တွင်ဆူတောင်းရင်ကြည်တလက်နောက်တလက်ရှင်များဖြင့်စီစင်းနေတော့ဒီမြောင်းကလေးမှရှေကိုလက်ခုံနဲ့ခတ်လိုက်ပြီးကလေးများဘတ်သူလှေကအာပါဒိယတော့ပြလိုက်တော့၏ဟေးဒါမှတို့ဆ ਿਆ မာလေးက ကလေးများဤတမ်းမြိုင်တူအော်လိုက်သည့်အ ත ဆရာမလေးခင်သက်လည်းရှင်တဲ့စူးနစ်ဝင်သွားတော့သည်အနုတော်ချာနန်တို့တို့တွေလည်းမျက်ရည်တွေဆူရွှဲနေကြပြီးဆရာမလေးခင်သက်လည်းသူတောက်လိုက်သောရေထဲတွင်သူမ၏မျက်ရည်စက်တွေပွားသွားသည့်ကိုမြင်သူများမတိစေလိုတော့သူ့မျက်နှာကိုအတတ်နိုင်ဆုံးပြုံးလိုက်ခါခြေနှက်ပီတီဖြစ်နေသည့်သူတပည်လေးများစီလှန့်ချလိုက်ဟန်နှုတ်ဆက်ပြုံးလေးဖြင့်ထမှန်ပြုံးပြနေမိတော့၏ ဆိုင်ကယ်ဟွန်းထန်ကတောင်ကပရန်အကွေးအကောက်များကိုလှည့်ပတ်မောင်းနေ၍တကွေ့ချင်းအစင်းလန်းကိုဂယုတိုက်ဆိုင်မောင်းဆင်းနေသည့်ဆိုင်ကယ်သုံးစီးဤအထံမှာတတော်လုံးတတော်လုံးဆူညံပြီးဟိမ့်နေသည့်မကြာခင်ရဘိုင်းကမိုးအစက်မပြတ်ရွာထားသဖြင့်လမ်းတစ်လျှောက်ဟွန်းထန်ပီးကဂီယာကြီးတည့်၍သတိထားမောင်းနေရသည့်တကွေ့ချင်းအရှိန်ပြင်းပြင်းဖြင့်တက်လာသောဆိုင်ကယ်ထံများလေးကြားနေရသည့်နံခေါင်ရွာမှာအမုန်းပေါ်လွင်ပြင်းသူရောက်သည့်ဤတောင်ပေါ်လမ်းဝန်းကျင်သည် ယခုအချိန်မှမိုးရသည်ဖြစ်သည့်ပြင်တတော်လုံးတတောင်းလုံးစိမ်းလန်းဆူပြေနေသည်အဝေးသူလှမ်းကြည့်လိုက်လျင်မှိုင်းညို့တောင်တန်းကြီးများနောက်ခံထားကမူသားတိတ်လေးတို့တလေးလေးရွှေလျားနေသည်ပြာလေးနှင့်ကောင်းကင်ပြာချင်းနှင့်တောပန်းတောင်ပန်းများကလည်းဟိုတစုံဒီတပွင့်နဲ့လှစ်ကနေလှမ်းမြင်လိုက်ပျောက်သွားလိုက်ဖြစ်နေတော်သည်ဆိုင်ငယ်နောက်တွင်လိုက်ပါလာသည့်ဆရာမလေးခင်သက်လွယ်မ ဆိုင်ကယ်မောင်းနေသူတူကြီနောက်တွင်ဆိုင်ကယ်ကိုခွာထိုင်ကတိထားပြေးလိုက်နေရသည်။သူမစိတ်ထဲတွင်ပဝန်းကျင်ရှုကများကိုမကြည့်ပဲမနေနိုင်။ဆိုင်ကယ်ကိုလည်းတိထားစီနေရသည့်အပြင်သူမဤစိတ်များသည်လည်းဟိုးနန်းခံရွာကမခွာနိုင်သေး။ဒီမှာခဏနားပြီးဆိုင်ကယ်တွေရည်စည်ချရအောင်ဟေ။ဆရာမလေးလေးမျက်နှာသည်တန့်ရှင်းရေးလုလတ်အောင်တော်ဟုစော်တယ်ကပြောလိုက်သည်။မုံမော်ရွာအဝင်မုံမော်လွင်ပြင်လေခွဲများအတွင်စည်းစဲနေသော မုံမော်ချောင်းတွင်သူတို့ဆိုင်ကများရက်ခါရီစေးကြသည်အင်းဂျင်အီအောင်ခိတနာလိုက်ကြသည်မုံမော်ဟိုဘက်ရောက်ရင်လမ်းကောက်သွားပါပြင်ဆီယာမာလေးဝင်ခွေရမည့်တငဲချင်းကပေရွာမှာလဲဟုတူကြကမေးလိုက်သည်တူရွာကတော့မုံမော်မှာပါဒါပေမဲ့သူတို့မိသားစုအလုံးရှင်ခွေးတောင်နာမှာတောင်ရဆိုင်ရင်အဲ့ဒီမှာဈေးရောက်နေတာကူတူကြအဲ့ဒီရောက်မှတခုခုဆိုင်ရင်နားကြတာပေါ့ဒါဆိုလဲဆီယာမာလေးအဝတ်စားလေးလိုက်အောင်ပေါ့ ခွန်ကြ ए, ာကြီးဆ ਿਆ မာလေးထုတ်တွေခြပေးလိုက်ပါကတူးကြာကနောက်မှလိုက်လာသည်စိုက်ကဲနှစ်စီးမှဆ ਿਆ မာလေးဒစီများအဝတ်ထုတ်များတင့်ထားသဖြင့်ခွန်ကြာတို့နှစ်ယောက်ကအထုတ်များခြချူးများဖြည်နေလျင်ဆ ਿਆ မာလေးခင်တက်လွင်ကနေပါစေခွန်ကြာတို့ချမညနေတို့ဘဝလေးပဲထုတ်တော့မယ်ဟုကြပြကြပြပြောပြီးအဝတ်အိတ်အသေးလေးထဲမှညနေတို့ဘဝထုတ်ယူရင်အခုလိုကျမကိုလိုက်ပို့တာအားလုံးကိုကျေးဇူးတင်ပါတယ်ရှင်ဟုပြောလိုက်လျင် တူကြကကျွန်တော်တို့ကတာဝန်မကျေဖြစ်နေတာဆီယာမာလေးဦးကြီးယောဒန်ကကျွန်တော်တို့အားလုံးဆီယာမာလေးမူဆေရောက်အောင်လိုက်ပို့ဖို့တာဝန်ပေးထားတာပါအခုဆီယာမာလေးကဆီယာမာလေးတငယ်ချင်းစီရောက်ရင်ကျွန်တော်တို့ကိုအပြန်ခိုင်းတော့တော်တော်အခက်တွေ့နေတယ်နော်ဟုပြောလိုက်ရာဆီယာမာလေးခင်သဲ့လွင်ကဟုတ်တယ်ကိုတူကြပြောတာမှန်ပါတယ်ကျမကဦးယောဒန်တို့ကိုလည်းပြောခဲ့ပါပြန်အခုကျမနဲ့သွားမယ့်ဆီယာမာလေးကလည်းဦးကြီးယောဒန်နဲ့အမျိုးတော်တဲ့အားလုံးလေးစီစဉ်ပြီးပါပြန် အဲလေဒါဆိုလေကောင်းပါတယ်ကဲဆရာမလေးကျွန်တော်တို့ခီးစက်ကြစို့တို့ဖြင့်ဆရာမလေးခင်သွဲ့လင်အားလိုက်ပို့သည့်တူးကြတို့ဆိုင်ကဲသုံးစီမှာမုံမော်ရွာကိုဖြတ်ပြီးမကြခင်မှာရှင်ကွဲတောင်အနီးသို့ရောက်လာသည့်ပြောင်းကင်းများ၊ကြံကင်းများ၊ပဲပုပ်ကင်းများဖြင့်စိမ့်ဆူနေသောရှင်ကွဲတောင်ဝင်းကျင်တွင်ပြီးခဲ့သည့်၃နှစ်လောက်ကထက်ဈေးဆိုင်များပိုး၍စီကားနေသည့်ကိုခင်သွဲ့လွင်တွေ့လိုက်ရသည်ဟောရောက်လာကြပြီနော်အဖေထောင်ခဏခဏမြင်နေတယ် ဆိုင်ကလေးကိုချန်နောက်ဖက်မှာ twin ထားလိုက်အကိုတို့ဒီညဒီမှာအိတ်ကြရမယ်အားလုံးစီစဉ်ထားတယ်ဟုလမ်းပေါ်ထွက်ဆောင်နေသောအမျိုးသမီးလေးကတူးကြတို့ကိုစီး၍ပြော်လိုက်သည်ဟုတ်တယ်ကိုတူးကြအားကင်ကကျွန်မကိုချူပြောထားတာရွာကလိုက်ပို့တဲ့သူတွေပါနားဖို့စားဖို့စီစဉ်ထားမယ်တဲ့အားကင်ကကျွန်မလိုပဲစေတနာရွာဆရာမလေးကနေပြီးမူဆေကိုစားမီးဝဲပြေဖို့တွายရင်အရက်ခင်သွားကြတာ အလုံးအစစအားကင်ကကကူညီတယ်လေဟုခင်သစ်လည်းကပြောလိုက်သည်အားကင်၏မောင်လေးများကဆိုင်ကယ်ပေါ်မှအထုတ်များကိုဝိုင်းချပေးနေသည်"ကဲဆိုင်နေဝင်ထိုင်ကြပါအုံး"ဖားစားမလဲစားချင်တာပြော"ဟောအဖေတော်ပြန်လာပြီ""အဖေနတ်ကောင်ကဆီယမ်မလေးတို့ရောက်နေပြီ""ဟောတူးချပါလာသလားဟေ့""ဘသူတွေလိုက်ပေါ်မှလေးတို့တောင်းတွေးမိနေသေးတယ်""မင်းအဖေရောနေကောင်းလားဝင်ကြလေကွာအသေးကို" လိုက်ဖို आ आ ့သူတူးကြနဲ့ဆ ਿਆ မာလီအကိုက်ကြီးဖခင်ဥမိုင်းအည်ကြီးမှာတူးချဖခင်နဲ့တငယ်ချင်းတွေဖြစ်ကြပြီးတူးကြနဲ့လည်းခင်မင်ကြသည့်လူရင်းတွေဖြစ်နေပြန်သည်မင်းအဖေတည်းမဟုတ်ဘူးကွမင်းတို့ရွာလူကြီးဥယောဒဏ်နဲ့ငါတို့ကအရင်ခင်တာကွဟိုတော့ကမုံမုံမာနာမည်ကြီးတဲ့ norman ចောင်းမှចောင်းတက်ကြတဲ့တငယ်ချင်းတွေအားမနာနဲ့ကွမနဲ့ပြန်မူစဲသွားဖို့မုံမော်ကလည်းပြောပြပြီးအလုံးစီစင်ထားတဲ့ ໂຮມູເຊຍຢောက်ແຍတຽຍນຽ້ຫນີພູອິນຍາເລແປພໍຖາແດອູເລໂກດາຍໄລພູມາເກນາຈະມະເນັດພຽງເມນູນະມາລີກາຖ ્વ ມມາເມນູເລປຽນຈາບໍໂຕພຽງດູຈາໂລຕດ້ວຍອູອາຍຍີຊີ້ສາຍອ້າຍຕແຕ່ພິດເຂເດທຸຍະດ້ວຍດູຈາມາຫູດ້ວຍດີດ້ວຍພຽງຕຍະລົງອ້າຍບໍ່ປ ્યો ເກໂຕຍင်ເລດ້ວຍມາຕິມາຈຄັນຊາຫນີຢາທີຄັນຊາຈັກກາປຽນຖັນເລຍັກເມງກາເລກວ່າດີລောက်ມາຄັນຊາ ချင်ရင်ချစ်တယ်ဖွင့်ပြလိုက်ပါဟုတငယ်ချင်းခွန်းတားဤစကားနားထဲဝင်လာသည်လို့မဟုတ်သေးဘူးခွန်းတားငါတို့ရွာမှာဒီလိုမြေတာစေတနာနဲ့ลาပြနေတဲ့ဆရာမလေးကိုငါစော်ကားတယ်လို့ဖြစ်သွားမှာအဆိုးရိမ်ဆုံးပဲကွာအမှန်တော့ငါရင်ထဲမှာဘယ်တော့မှဒီလိုမခံစားဘူးပါဘူးကွာတူးချရင်တွေတွင်စကားသံတွေကြားယောင်ပြီးပဲ့တင်ထပ်နေသည်တို့ဖြင့်တူးချတယောက်အိတ်မပြောတဝက်ပြောတဝက်ဖြင့်မိုးလင်းကြရသည် တို့ဖြင့်ဆီယာမာလီခင်သဲ့လင်တို့မူဆယ်သွားရာကသောရင်စကားပြောနေကြသည့်နေရာမှာဒူးจာမှာသူဆိုင်ကေကိုလမ်းပေးတရားပင်လေးအောက်သို့အမောင်းယူလာရင်ဖုံတုံနေမိသည်ကိုဒူးจာဘာစကားမှလဲဝင်မပြောပါလားအရင်လိုလဲမဟုတ်ဘူးနေမကောင်းဘူးလားဟုဆီယာမာလီခင်သဲ့လင်ကဒူးจာအနီးသို့ရှောက်လာပြီးမေးနေသည်ဒူးจာခေါင်းငုံထားရင်းကဘာမှမဖြစ်ပါဘူးဆီယာမာလီရဲ့နေကောင်းပါတယ်ဟင်းနေကောင်းတာပြောတယ် အသင်ကအားမရှိသလိုပဲမနေ့ကလမ်းကအခြေနေစိုးနေတော့ပြင်ပန်းသွားမှာပေါ့ရှင်ကျမလည်းသဘောပေါက်ပါတယ်အခုလိုကျမကိုချူချူဆဆားနဲ့မပိမပန်းလိုက်ပို့တာချီးစွတ်တယ်ပါလေရှင်ကဲခဏနှားကြပါဦးကျမတို့ကားရောက်တော့မှဟူဆရာမလေးခင်သဲ့လင်ပြောလိုက်လျင်တူးကြကတပြင်းချကမတည့်ရက်လိုက်ရင်ဆရာမကျွန်တော်နေကောင်းပါတယ်စိတ်မကောင်းတာကဆရာမကိုဆရာမကိုကျွန်တော်ကျွန်တော် pure pure တူးကြစကားဆက်မပြောတော့ပါတူးကြတယောက်ညနေမှခန်းစားနေရသည်စကားဆက်မပြောယမ်းခဏအတွင်းရဒီပြတ်ဆုံပြတ်လိုက်သည်တို့တော့ဆီယာမာလေးခင်သဲ့လင်တယောက်တူးကြခန်းစားနေရသည်ကိုအကဲခတ်လိုက်သည်မို့ကဲပါကိုတူးကြရေကျမလေကိုတူးကြတို့တရွာလုံးကိုမခွဲချက်မှာဘူးဘာပဲဖြစ်ဖြစ်ကျမပညာရေးဝန်ထမ်းဖြစ်လာတဲ့ဒီနေ့မှာကိုတူးကြတို့နှက်ခေါင်ရွာလေးကိုရအောင်ပြန်လျှောက်ပြန်လာမှာပါအခုဟာကနေစားကနေ အစိုးရဝန်ထမ်းဖြစ်ခါစားဆိုတော့တာဝန်ကျတဲ့နေရာသွားရအောင်မှာပေါ့လူတွေဆိုတာလည်းမတွေးချင်လို့အနောက်ကျောခိုင်းသွားရန်တောင်းတနည်းမျက်နှာချင်းဆိုင်ပြန်တွေ့တတ်တာပဲဘာပဲဖြစ်ဖြစ်ကိုတူးချမျှော်နေပါရှင်ပြန်လာခဲ့ပါမယ်ဆရာမလေးခင်သစ်လင်ပြောလိုက်လ يه တူးချတပြင်းရှည်ချလိုက်ရင်ဟိုးမှမြင်နေရတဲ့ရှင်ခွေးတောင်ကြီးကိုကြည့်ပါအောင်ဆရာမအဲ့ဒီရင်ခွေးတောင်ကြီးကကျွန်တော်တို့ဒေတာကလူတွေသွားလာဖို့ ပြောင်ဖြူးစေဖို့သူရင်အကွဲခံပြီးလမ်းခင်းပေးတယ်လို့ကျွန်တော်မြင်မိတယ်ဗျအဲ့ဒီလိုပဲကျွန်တော်တို့ရွာကျွန်တော်တို့ဒေသဂုံနာမီမညှိုးနှွမ်းဘူးနောက်ပြီးဆ ਿਆ မာလီရဲ့ကောင်းမွန်တဲ့စေတနာဆန္ဒမပြတ်ဖို့ဟောဒီရှင်ခွေးတောင်ကြီးလိုကျွန်တော်ခြင်းခဲ့တယ်နောက်ပြီးအတူယူထားတဲ့လူတယောက်လို့ဆ ਿਆ မာလီတပေါ်ထားရင်ကျွန်တော်ချိန်နောက်ပါပြီဗျတူးချာတယောက်သူပြောချင်တဲ့စကားအတိတ်ပဲအနီးကပ်ဆုံးဖြစ်အောင်ပြောလိုက်ရသဖြင့် ရှင်내တွင်ပေါ်သွားသည်လို့ရှိသွားသည်ဆ ਿਆ မာလေးခင်သက်လင်တူးချမျက်နှာကိုဝှေ့ကနေတစ်ချက်ကြည့်လိုက်ရင်"ကဲကုတူးချရေစိတ်မကောင်းစရာတွေမပြောပါနဲ့တနေ့ဟော်ဒီရင်꿘တောင်ကြီးလမ်းကနေကျမနန့်ခေါင်ကိုပြန်လာมาပါဟောကားလာပြီဟောမှာခေါ်နေကြပြီသွားမယ်နော်"နှုတ်ဆက်ကားထွက်သွားသည့်ခင်သက်လင်ကိုတူးချတရားအကောင်းကြီးပြလိုက်သည်ခင်သက်လင်တို့ကလည်းရင်꿘တောင်လမ်းကြားသို့တစ်ဖြည်းဖြည်းဝင်သွားသည်ကိုမြင်ကြည့်ရင် တူးကြရင်တဲ့တွင်လေအမြီမပေါ်နိုင်သည့်ဝေဒနာတွေဖြင့်ကြံနေကြတော်၏ဆရာကြီးဒီကလေးကမူဆေကဘောရာဆောင်မှာတပ်ပါတယ်နာမီကစိုင်းနောင်နောင်မှာဒါဗီမဲ့သူ့ဝဒနာကအယမ်းပကြီးဆွဲချင်တာစာအုပ်တွေမှာလေလူပုံတွေပန်းပွင့်ပုံတွေတလေးဆန်ရုပ်လေးတွေဆွဲလွန်းလို့သူတို့ဆရာကြီးဖြစ်တဲ့ foundation ဘောရာဦးမျက်ရွှေကပြောတာတည်ရတယ်ဒါကြောင့်သူ့ဝဒနာပါတဲ့ပကြီးတင်ဖို့ဆရာကြီးစီလာအပ်တာပါဟုအောင်မာလီကပြောလိုက်တယ်လို့ ဟုတ်ပါတယ်ဆရာကြီးကျမသားလီကအရင်ပကြီးဆွဲတက်ချင်တာသူရောက်ဆုံးခဲတားလေးနဲ့ဆွဲထားတဲ့ပကြီးတွေကဒီမှာပါဆရာကြီးဘာပဲဖြစ်ဖြစ်ကျမအနေနဲ့ကြောင်းစာလေးတက်စေခြင်းနဲ့နောက်ပြီးသူဝတ္တနာပါတဲ့ပကြီးအနှုပညာကိုလည်းအပ်ပေးတာပါအဓိကကျမခံယူထားတာကတော့တားလေးလိုလူငယ်လေးတွေမကောင်းတဲ့ဘက်ကိုစိတ်မဝင်စားရအောင်တားထားတဲ့သဘောလေးပါတာပေါ့ရှင်နောက်ပြီးကျမတို့ကြားကြားနေရတဲ့ မူရစ်စေးဝါတွေကိုစိတ်ဝင်စားသွားမှကျွန်မအယံစူးရိပ်မိပါတယ်။ဒါကြောင့်ကိုအောင်မာလီနဲ့တိုင်ပင်ပြီးဆရာကြီးစီမာလက်အပ်တာပါဟုနတ်ဆူကပြောလိုက်သလိုဆရာကြီးမင်းမြတ်ခောင်းကနတ်ဆူသားလေးဖြစ်သူဆိုင်းနှောင်လေးကိုကြည်ရင်တားလေးကလူကျောလေးပဲတားကဆရာကြီးဦးမြင့်ရွှေဘိုရာမှာထားထာတာကိုကောက်ပါတယ်။ဆရာအနေနဲ့ဘိုရာစာသင်ချိန်အားရရမသားလေးတချင်နဲ့ဝါဒနာပါတဲ့ပချီပညာကိုပိုစိတ်ဝင်တစားနဲ့သင်ယူရအောင် တလအောင်သင်ပေးဖို့တာဝန်ယူပါတယ်အင်းအခုနကဒီကဒူမာလီပြောသလိုပါပဲအခုခေတ်ကလေးတွေတွေစာပေပညာသင်ကြားတာအပြင်ဝါဒနာပါတဲ့ဂီတအนุပညာပ ཅ ီပပုအာကစားဓာရီကိုအားတဲ့အချိန်ရတဲ့အချိန်မှလေ့လာခွင့်ရကြရမယ်လေ့လာသင်ကြားတဲ့လူကြီးတွေမိဘတွေတာဝန်ရှိသူတွေဆရာသမားတွေကပံ့ပိုးပေးကြမှရဆိုရင် အခုနပြောတဲ့မွေးရစီဝါတို့မကောင်းတဲ့အကျင့်တို့ကိုတားဆီးကကွယ်ထားရောက်တာပေါ့ကွယ်ဒါကြောင့်လေဆရာကြီးတက်နိုင်သလောက်ဆောင်ရွက်ခွင့်ရှိသလောက်ဆောင်ရွက်နေတာပေါ့သမီးရဲ့မစိုးရိမ်ပါနဲ့ဟုတ်ကဲ့ပါဆရာကြီးအားကိုးပါတယ်ဆရာကြီးအနေနဲ့ဘဝအခြေအနေနှိမ့်ချပြီးအငဲမှုချိုးတဲမှုရှိနေတဲ့ကလေးတွေလူငယ်တွေမိသားစုတွေကိုတက်နိုင်သလောက်ဖြည့်ဆည်းပေးနေတာဟောဒီကိုအောင်မလေးစီကတရင်ကြရလို့ဝန်တာပါတယ်ရှင် နတ်ဆုကဆရာကြီးမျက်နှာကိုပြောနေသလိုအောင်မာလီတယောက်ပြုံး၍နာထောင်နေသည်။နောက်ပြီးသားလီကဒီနှစ်ကိုရင်ဝှစ်နေတာရှင့်။နတ်ဆုတယောက်သားလီဆိုင်ဆောင်လေးကိုကောင်းလေးပုတ်ကသူသားဖြစ်ချင်သည့်ဆန္နာများကိုအားတက်တရောပြောပြနေသည်။ဟေးဟုတ်လားကွာ။သားလီဆိုင်ဆောင်ရဲ့ကောင်းနေကွာ။သားကိုဆရာကြီးပကြီးစွဲနှီးတွေတင်ပေးမယ်။မင်းကိုရင်ဝှစ်ရင်လေဆရာကြီးတည့်တည့်ပညာနဲ့မန်းတက်လှလှကြီးလဲဆောက်ပေးမယ်။အဲ့ဒီကြရင်ပန်းတွေ ပုံလှလလေးတွေဆရာကြီးတို့ဝိုင်းဆဲကြမယ်နော်จุสาถากว่าဟုတ်ကဲ့ခမအောင်မာလီတယောက်ဆိုင်หนောင်လေးကိုယင်ဝှင့်သည်ဟုนันซูပြောစကားเจ้าသူစိတ်များအဝေးရောက်သွားသည်သူညီလေးကိုကိုယင်ဝုတ်ပေးဖို့အဖေจุสาနေသည်နှင့်မှာ나ကေမုံနိုင်ကြီးကသူတို့ရွာလေးကိုဝင်းမွေသွားသည်အသက်အိုးအိမ်စည်းစိမ်ဥစ္စာတွေရေထဲလေထဲမှာပျောက်ခေရာသည်ဘဝတွေပျောက်ခေကြရသည်ตาတ껫မရတ껫 မိတ껫ဖတ껫ဖြစ်ကြရသည်ဒီရထဲတွင်သူချစ်သောသူအမေနှင့်ကိုရင်ဝွင့်မြီစဲစဲသူညီလေးအသက်စရီးခံကြရတာပြင်းမြန်အောင <laughs> <laughs> ်လိုင်းမိသည်ဟင်းအဲ့ဒါကျမជူးစားနေတာပါရှင်ဗျာအောင်မလီရောင်ရည်ပြဗျာတလိုက်သည်ဘာပြလေတားလေးကိုဒီနေ့ရှင်းပြပေးဖို့ပြင်မြအောင်ជူးစားနေတာလို့ပြောတာပါအော်ဟုတ်ကဲ့ဟုတ်ကဲ့ ဒါနဲ့မောင်ဆိုင်နောင်ကိုဘသူအဖို့အယူလှုပ်ပေးမလဲဆရာကြီးဦးမြင့်ရွှေကိုပြောထားပြပြလားဆရာကြီးဦးမြင့်မြတ်ခေါင်ကမေးလိုက်လျင်မောင်အောင်မာလီကဟုတ်ကဲ့တိုင်ပင်ထားပြပါပြင်သူဒီကိုလာမည့်ရက်တွေမှာကျွန်တော်အကြောပို့လှုပ်ပေးမှာပါဟုတ်တယ်ဆရာကြီးကလေးကလည်းကိုအောင်မာလီကိုခင်နေတယ်ကိုအောင်မာလီကသူ့အလို့ကိုအယမ်းလိုက်တာဆိုတော့ကဲဆရာကြီးခွင့်ပြုပါအောင်နော်ကောင်းပါပြီခွဲအောင်မာလီတို့တော့ဆရာကြီးဦးမြင့်မြတ်ခေါင်ကိုနှုတ်ဆက်ပြ ကယုဏမီးခြံဝါစီတို့ထွက်လာခဲ့သည်ဟေ့အောင်မလေးမင်းကိုတွေးကြည့်နေတာဒီမှာဘာလာလုပ်တာလဲဟာကိုချီထွန်းမြံဘေတော့ကပြန်ရောက်မမျော်လင့်ပဲကိုထွန်းမြံကိုတွေးလိုက်ရသဖြင့်အောင်မလေးတအံ့တဩဖြစ်သွားရသည်မကြသေးဘူးကွာမင်းတိအောင်ပြောရရင်ငါရွာပြန်ပြီတလောက်လောက်အကြာမှာငါအမေဆုံးသွားတယ်ကွာဒါနဲ့ရွာကရှိတဲ့ပစ္စည်းလေးတွေငါညမစီအပ်ခဲ့ပြီးမူဆယ်ကိုပြန်တက်လာတာ ဒီကိုလာတာကတော့ငှက်ညီလိုဖြစ်နေတဲ့ရဲမင်းစီမတွေ့တာကြောင့်လာခဲ့တာကွ။အော်ကိုရဲမြက်တိပြီတိပြီအခုတောင်းတွေးခဲ့သေးတယ်။ဒါနဲ့နေပါအောင်မင်းရောအခြေအနေဘလိုလဲဟုတ်မင်းနေသဖြင့်။အောင်မာလီသူ့အကြောင်းကိုအကျင်ချုံပြောပြလိုက်သည်။ကိုထုံးမြိုင်တယောက်ခေါင်းတငိမ့်ငိမ့်ဖြင့်လကောင်းတခါတလေဆုတ်တက်တက်ဖြင့်လကောင်းနားထောင်နေသည်။ဒါနဲ့ဟော်ဒီကနန်းစိုးတို့မိသားစုနဲ့အဲ့ဒီလိုအခြေအနေမျိုးတွေကြောင့်တန်ရုံးစင်တွေဖြစ်ခဲ့ရပါတယ်။ အခုနန်းစိုးသားလေးကိုကြောင်းအာရက်မှာဆရာကြီးစီမာပကြီးတင်မှုလာအပ်တာပါအေးကောင်းပါလေကွာနန်းစိုးကငါတို့ညီမလေးအရင်လိုခင်ခဲ့တာပဲကျေးဇူးတရားကိုမင်တန်မှုထတာတွေ့ရတော့ဝမ်းသာပါတယ်မင်းဖုန်းနံပါတ်လေးလဲငါ့ကိုပေးထားခဲ့ဦးငါဖုန်းနံပါတ်လဲမင်းယူထားကွာတို့ဖြင့်အောင်မလေးနဲ့ကိုထုံးမြိုင်တို့အပြန်အလှန်ဖုန်းနံပါတ်တွေရှင်းပတ်နေစဲကားတကြီးခြံဝတ်တို့ဝင်လာချိန်ကားနာတို့ရောက်သွားတော့စိုင်းအောင်လေးကို အောင်မာလီနဲ့နန်းဆူတို့အပြန်လှန်ဆွေးလိုက်ကြသည်ဟုတ်ကဲ့ပြပါပြီရှင်။နောက်ရက်တွေမှာဆက်လက်ဖပြပေးသွားပါမယ်။နားထောင်အားပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရစေ။စာပေချစ်သူများအားလုံး၊တာယာနာပြေခွေကောင်းတဲ့နေ့ရက်တွေပိုင်ဆိုင်နိုင်ကြပါစေရှင်။